ခင်အားလုံးပဲနည်းနည်းစတင်ရအောင်။နည်းနည်းမစတင်ခင်တရားပတ်ရှင်ဖြစ်တဲ့ဘုရားရှင်အားဘုရားတော်တောင်းခြင်းရောက်ဆိုလို့ရှိခိုးဖို့ဘုံမြောက်မှန်ရှုကြောချပါစို့။နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဒီနေ့လူဒီနေ့သားများလုံးမြင်လာပါဒီနေ့2021ခုနှစ်12လပိုင်း4ရက်စနေနေ့ဘုဒ္ဓရိမေပရမတ်စာအုပ်စာမျက်နှာ393ဒုတိယတစ်ပိုင်းပေါ့နော်ဗုဒ္ဓနုဒတိဂုံတို့အကြောင်းကိုပြောပြတဲ့အခါမှာကိုဓမ္မနုဒတိအကြောင်းပြောမယ်ဓမ္မဆိုတာကကိုကျင့်ရမယ့်တရားပါပဲဓမ္မဆိုတာဖတ်ရုံနဲ့မရဘူးကြားရုံနဲ့မရဘူးကျင့်မှဓမ္မအကျိုးပေးမှာနော်အဲကြောင့်ကိုကျင့်မဲ့တရားတစ်ခုရဲ့ဂုဏ်ရည်ကဘာတွေပြည့်စုံနေလဲဆိုတာသိဖို့တော့လိုတာပေါ့နော်အရင်ကသိခဲ့တဲ့အသိနဲ့နေလို့မရတော့ဘူးဆိုတော့ဒီထက်ပိုသိအောင်လုပ်ရတာပေါ့နိကိုယ့်ရဲ့ဘဝကိုယ့်ရဲ့စိစိတ်အားလုံးကိုစွန့်ပြီးတော့ယုံကြည်ရတဲ့ဘာသာတစ်ခုမှာပြောဆိုထားတဲ့ကျင့်စရာတရားဆိုတာဘာအရေးသွေးရှိလို့လဲဆိုတာကိုသိဖို့လိုတာပေါ့နော်ဟုတ်ပြီအခုဆိုရင်ဓမ္မနုဒတိတရားကိုအထက်ထက်သတိရအဲ့ဒါကိုဓမ္မနုဒတိလို့ခေါ်တယ်တရားကုံတော့6ပါအားလုံးရပြီးသားပါ1သက္ခတဂုံတော်2တန္တတိကဂုံတော်3အာကာလိကဂုံတော်4အေဟိပတ္တိကဂုံတော်5ဩပနိကဂုံတော်ပြီးတော့နံပါတ်6ပစ္စဒံဝိရိဒဘောဝိညုဂုံတော်ဆိုတော့ဂုံတော်6ပါးရှိတယ်ဟုတ်ပြီအဲ့ဒီဂုံတော်6ပါးနဲ့ပြည့်စုံတဲ့တရားဆိုတာဘယ်လောက်ရှိလဲပေါ့နော်တရားဂုံတော်6ပါးချက်မှာသက္ခတဂုံတော်ဟာပရိယတိတရားပရိယတိဆိုတာကဖျားဟောထားတဲ့ကျင့်စရာများပြီးတော့မဲ့၄ပါးတရားကိုကျင့်လို့ရလာတဲ့အကျိုးပြီးတော့ဖို့၄ပါးမဲ့ရပြီဆိုရင်နောက်ထပ်တစ်ဆင့်နေနဲ့ရတဲ့အကျိုးပြီးတော့နိဗ္ဗာန်မဲ့ဖို့ရတဲ့ပုဂ္ဂိုလ်တွေသွားရနေရအလုံးတရား7ပါးနဲ့သက်ဆိုင်တယ်ပြီးတော့တရား9ပါးခုနကပြောတာ7ပါးအခု9ပါးသက္ခတဂုံတော်မှတပါးကျွန်းကြံတဲ့တန္တတိကစတဲ့ဂုံတော်5ပါးဟာမဲ့4ပါးဖို့4ပါးနိဗ္ဗာန်ဆိုတဲ့လောကုတ္တရာတရား9ပါးနဲ့သက်ဆိုင်တယ်ဒါဆိုရင်ဂုံတော်6ပါးကိုကြည့်မယ်တေကနေပြီးတော့6ထိဂုံတော်6ပါးစလုံးဟာအရေးအတွက်နေကြည့်မယ်ဆိုရင်တော့10ပါးရှိတယ်။ဘာဖြစ်ဆိုတော့ပရိယတိပါတာဟောထားတဲ့တရားပေါ့နော်။ဒါပေမဲ့သက္ကတာဂုံတော်ဖယ်လိုက်တဲ့။တန်တိကဂုံကနေတော့ပိဿဒံဝိရိဒဘောဝိညုတိပေါ့နော်။5ပါးကြတော့ဂုံတော်5ပါးဟာမဲ4ပါးကို4ပါးနိဗ္ဗာန်နဲ့ပဲဆိုင်တယ်တဲ့။ဟာဘယ်လိုဖြစ်လို့တပါးကျော်သွားတာလဲ။နံပါတ်1ကသက္ကတာဂုံတော်ဖျားဟောတဲ့ဆိုကြတဲ့ကဒါပရိယတ်အဲ့လိုဟောတဲ့တရားကိုကျင့်ရင်ရလာမယ့်အကျိုးကအမပါတယ်တန္တတိကအာကာလိကဒါကကျင့်လို့ရလာမယ့်အကျိုးကိုပြောတာကျင့်ဖို့နိလန်ပေးတာကသက္ခတဂုံတော်ကျင့်လို့ရလာမှာကတန္တတိကအာကာလိကအေပတိကဩပနိကပစ္စဒံဝိတဘောဝိညုဆိုတဲ့ဂုံတော်ပေါ့နော်ဒါကြောင့်မို့7ပါးသို့မဟုတ်9ပါးဟုတ်ပြီသက္ခတဂုံတော်ပရိဒီတရားတော်ကသက္ခတမြေပုံသက္ခတဆိုတာသူအခါတပါဠိစကားသူဆိုတာကောင်းဆိုတာအခါတဟောထားတာဖျားကတရားကိုဟောတဲ့အခါမှာလည်းလို့ဆိုပြဟောတာမဟုတ်ဘူးပြီးတော့သူများပြောလို့ဟောတာလည်းမဟုတ်ဘူး
သူများတွေးကြုံကိုဖတ်ပြီးခေါ်တာလည်းမဟုတ်ဘူးဘုရားကိုယ်တိုင်ကသယံအဘိညာသစ္စိကတ္တဝပဝေတေတိသယံဆိုတာကိုယ်တိုင်အဘိညာဆိုတာကဉာဏ်နဲ့ထုတ်ထွင်ပြီးမှသစ္စိကတ္တဝမျက်မှောက်ပြုပြီးမှပဝေတေတိဟောကြားထားတာဟုတ်ပြီဘုရားဟောတဲ့တရားဟာကိုယ်တိုင်ကိုယ်တိုင်သိပြီးဟောထားတဲ့တရားဒါကိုသက္ကတာလို့ခေါ်တယ်ဒါဆိုရင်ဘုရားဟောတဲ့တရားကဘယ်လောက်ရှိလဲဘာတွေလဲပေါ့နော်အခုသူပြောပြီးပရိယတ္တိဘုရားဟောတဲ့ဒေသနာအလုံးဟာပရိယတ္တိပဲဒါကြောင့်မြတ်စွာဘုရားရှင်ဟောကြားထားတဲ့ဒေသနာဟာပရိယတ္တိပါပဲတိအစရကောင်းခြင်းအာဒီကလျာဏပြီးတော့အလေကောင်းခြင်းမေဇိကလျာဏပြီးတော့အဆုံးရကောင်းခြင်းပရိယောဒနာကလျာဏဆိုတဲ့ကောင်းခြင်းသုံးပါးနဲ့ပြည့်စုံတယ်အစအလေဆုံးပါဗျာဟာခွဲမရှိအောင်ပြည့်စုံတာဒီဗုဒ္ဓနုတ္တိဘုံတော်ပြောခဲ့တော့ကတရားကိုကျင့်တဲ့ပုဂ္ဂိုလ်တွေသို့မဟုတ်တရားကိုပေါ့နော်ဒီနိဗ္ဗာန်ရတဲ့ဒီမဲ့ဖို့ရတဲ့မကျင့်နိုင်တဲ့ပုဂ္ဂိုလ်တွေအနေနဲ့ယုတ်တရက်သိဆုံးသွားခဲ့မဲ့ဆိုရင်ယုတ်တရက်နော်အေးစေးသိတာကိုမပြောဘူးယုတ်တရက်ကာတိုင်လိုပဲဖြစ်ဖြစ်တခုခုပေါ့နော်ဘလို့အကြောင်းကြောင့်ပဲဖြစ်ဖြစ်ယုတ်တရက်သိခဲ့မဲ့ဆိုရင်အပယ်မကြတဲ့ဒီလလူဆိုတဲ့ပုဂ္ဂိုလ်ကသိမှကြောက်တယ်ဒါပေမဲ့မသိအောင်လည်းမလုပ်မသိအောင်မလုပ်ဘူးဆိုတာကတရားမကျင့်ဘူးပြောတယ်မတရားဖြစ်တဲ့နိဗ္ဗာန်ရအောင်မလုပ်ကြဘူးဒါပေမဲ့သေမာကိုကြောက်ပေမဲ့လို့သေတာကိုညှင်းဆန်လို့မရဘူးသေပြီးတဲ့အခါမှာမကောင်းတဲ့ဘုံရောက်မှပြန်ကြောက်ပြန်ရောထုံးစံပဲအဲ့ဆိုတော့ဗျာသေတာကိုညှင်းလို့မရတော့သေတော့သေရမှာပေါ့နော်တကယ်လို့မြတ်ရုပ်တရက်သေခဲ့မဲ့ဆိုရင်ရုပ်တရက်လို့ပြောပြီးသားအေးစေးသေတဲ့လူတွေတော့ဒါပြုပြင်ချင်ရတာပေါ့နော်ဒီကိုယ်တိုင်သမာဓိအားကောင်းလို့တတိယအားကောင်းလို့ပြင်သွားရင်နှစ်မေကောင်းဆွေကောင်းတွေရှိလို့ဘေးကပြင်ပေးရင်အေးစေးသေတဲ့လူတွေကောင်းတဲ့ပုံရောက်နိုင်တယ်ဒါပေမဲ့ယုတ်တရက်သေတာမျိုးဆိုရင်တော့ကောင်းတဲ့ပုံရောက်ဖို့မလွယ်ဘူးပေါ့ဒါပေမဲ့မဖြစ်နိုင်ဘူးလားဖြစ်နိုင်ပါတယ်မလွယ်ဘူးပဲသူကပြောတာကိုဟောပြီးဘာကြောင့်ဘယ်လိုဖြစ်နိုင်တာလဲပေါ့မြတ်စွာဘုရားလက်ထက်မဟာနန်မင်းကြီးဆိုတာရှိတယ်မဟာနန်လို့ခေါ်တာပေါ့နော်ရှင်တို့တို့တိုင်းအကိုပါတာဂီတွေကတလဲစီဘယင်လို့ရတာတသက်လုံးဘယင်လို့ရတာမဟုတ်ဘူးသူကဒီမိုကရေစီလို့ပြောရမှာပေါ့လေအလှည့်ကျအုပ်ချုပ်တဲ့စနစ်မြတ်စွာဘုရားလက်ထက်ကဆိုရင်ဝေဒန်လီလည်းပဲအလှည့်ကျအုပ်ချုပ်တဲ့စနစ်ရှိတယ်ပြီးတော့တာဂီကပိလဝတ္ထုနေပြီးတော့မှာလည်းပဲအလှည့်ကျအုပ်ချုပ်တဲ့စနစ်ရှိတယ်မဟာနန်မင်းကြီးဘယင်ဖြစ်ပြီးတော့သူကသောတာပန်ဖြစ်နေပြီသားနော်အတ္တလီကြည့်လာတဲ့အခါမှာပန်းဝန်းကျင်နည်းနည်းကြောက်လာတယ်တာဂီတွေကမာနကြီးတယ်ပြီးတော့ဘယ်ဟာပဲလှုပ်ပေါ့နော်အလင်းစလို့လှုပ်တတ်တယ်ဘုရားစီကိုလာပြီးတော့မာနမင်းရဲ့ရှောက်အရှင်ဘုရားသာဂီဝင်မင်းသားတွေဟာလဲဆိုတာမြင်းလဲပါတာပေါ့နွားလဲပါတာပေါ့ဖြစ်လို့မောင်းကြတာစီကံမရှိကြဘူးရုပ်တရက်တိုက်ပြီးသေသွားခဲ့မဲ့ဆိုရင်မကောင်းတဲ့ပုံရောက်မှာပြီးတော့ကြောက်ပါတယ်အခုကပြောမယ်ဆိုတော့ကားပေါ့ကားစီးမဲ့ကဲမဲ့မောင်းပြီးတော့ဟုတ်တယ်ဗျမဆိုင်တဲ့ပုံကိုစီတဲ့ကားရောက်လာတတ်တာကိုရုပ်တရက်သေသွားခဲ့မဲ့ဆိုရင်မကောင်းတဲ့ပုံရောက်မှာဘူးကြောက်တယ်သူကသောတာပန်လေဗျာဘာဖြစ်လို့ကြောက်တာလဲမေးစရာပဲသောတာပန်လည်းသေမှာကြောက်တာပဲရုပ်တရက်သေမှာကိုကြောက်တယ်မသိချင်ဘူးတကယ်လို့သေသွားခဲ့မဲ့ဆိုရင်လည်းမကောင်းတဲ့ပုံရောက်မှာကြောက်တယ်ကောင်းတဲ့ပုံတွေအများရှိတာကိုလူရဲ့အတွေ့အထဲမှာပေါ့နော်အပယ်နဲ့ဆိုင်လူကကောင်းတာပေါ့မှန်ပါတယ်အပယ်နဲ့ဆိုင်လူကကောင်းတာပေါ့နတ်နဲ့ဆိုင်လူကမကောင်းဘူးနတ်ထက်မှလည်းပဲအထက်နဲ့ဆိုင်အောက်နဲ့ကမကောင်းဘူးလေသောတာပန်ဖြစ်နေတဲ့ဗိမိတာရမင်းကြီးအသက်ခံတဲ့အခါမှာတ
ကယ်ဆိုမြင်မြတ်တဲ့ပုံရောက်တဲ့နာပေါ့စတူမာရဲ့ပုံမှာနော်နတ်စိတ်သူကြီးတဲ့မကောင်းတာလေအပယ်ကြတာပြောတာမဟုတ်ဘူးနော်အဲ့လိုမကောင်းတာတွေကြုံရမှာကြောက်တယ်ရေးကြည့်တာတော့အပယ်မကြောက်ဘူးပါလေတခါကြီးမပူပါနဲ့အာစနေကန်ပြောရမှာပေါ့နော်မပြတ်ပွားများအားထုတ်ခဲ့မယ်ဆိုရင်မကြနိုင်တဲ့တရားတွေရှိပါတယ်ခန္ဓာကတော့ဗျာနေတဲ့အခါမှာပုတ်တူသွားနိုင်ပါတယ်ဒါပေမဲ့ပုတ်တူမှုမရှိတဲ့တရားတွေရှိတယ်တဲ့ဘာနဲ့လို့ဆိုတော့ထောပန်နဲ့တူတယ်ထောပန်အိုးကိုအေးအေးဆေးပဲခွဲခက်မြင်မြင်ပဲခွဲရေထက်ကြတဲ့အခါမှာအိုးသာမြုပ်တာထောပန်ကဘယ်တော့မှမမြုပ်ပါဘူးတဲ့ဒီတိုင်းပါပဲမင်းကြီးဒီတရားတွေကျင့်မဲ့ဆိုရင်ဘလို့အကြောင်းကြောင့်ပဲဖြစ်ဖြစ်ရုပ်တရက်သိတယ်ဆိုတော့မှအပယ်မကြနိုင်ပါဘူးတဲ့အဲ့ဒီတရားတွေကတစ်တတ်တာယုံကြည်မှုဆိုတာကတွေ့ကြမယုံရဘူးဆရာယုံတာပဲဖြစ်ဖြစ်တကားယုံတာပဲဖြစ်ဖြစ်မိဘယုံတာပဲဖြစ်ဖြစ်တကယ်ချင်းယုံတာပဲဖြစ်မှန်ကန်တဲ့ယုံကြည်မှုမဟုတ်ဘူးဆရာတို့တကားတို့ဆွေမျိုးတို့ယုံတဲ့ပုဂ္ဂိုလ်တရားပါတဏှာလွယ်ပြီးဘာမှဖြစ်မလာဘူးအဲ့ဒါယုံစရာရှာရတယ်ယုံစရာမှားလို့မရဘူးအဲ့ကြောင့်သူကပြောတာတတ္တာကိုအဓိပ္ပာယ်ဖွင့်ဆိုတဲ့အခါမှာဘုရားတရားသံဃာယနာ၃ပါးကိုယုံကြည်တဲ့ပုဂ္ဂိုလ်ဒါတည်းမကဘူးကောင်းတဲ့ကံမကောင်းတဲ့ကံရဲ့အကြောင်းအကျိုးကိုယုံကြည်တဲ့ပုဂ္ဂိုလ်မှာတတ်တာလို့ခေါ်တာဟုတ်ပြီဦးဇင်းတို့ဘုရားတရားသံဃာယနာ၃ပါးခဏထားလိုက်သာသနာ့ပကာလနဲ့တွေ့မယ်အပယ်မကြတဲ့ပုဂ္ဂိုလ်တွေကအများကြီးရှိတယ်လူနဲ့ပဲကြတာမှမဟုတ်တာဒါဆိုသူတို့ဘာဖြစ်လို့ဘုရားဟောတဲ့တရားကိုမနာရပေမဲ့လို့သူတို့အပယ်မကြတာလဲဆိုဘုရားဟောတဲ့တရားကိုနာမနာမှန်တာကိုကျင့်ရင်အကျိုးရှိတာပဲအဲ့ဒါကိုဓမ္မလို့ခေါ်တယ်ဒါဆိုရှင်မြတ်ဘုရားဟောတဲ့တရားကိုကြတော့ဘာဖြစ်လို့ဓမ္မလို့ပြောတာလဲဆိုဘုရားဟောရင်ပိုသိကြသွားတာပေါ့ကိုယ်တိုင်လုပ်တဲ့တရားကိုရပြီးကိုသိသွားတဲ့အခါမှာကိုလူဖြစ်ဖြစ်နတ်ဖြစ်ဖြစ်မြမဖြစ်ဖြစ်သူများပြန်မပြောဘူးဘုရားပြန်ပြောတယ်လေဒါကြောင့်မို့ကိုကယုံကြည်တဲ့အခါမှာပုံအပ်ပြီးမယုံမှတ်ပါနဲ့ဘုရားကိုယုံပါတရားကိုယုံပါသံဃာကိုယုံပါအနန္တောအနန္တ၅ပါးလို့ပြောကြတယ်ပေါ့နော်ဘုရားကတော့တရဏဂမနိယကိုယ်ကိုယ်စရာအာကိုစရာ၃ပါးတယ်ပြောတာအဲ့ဒါတရဏဂုံလို့သုံးတာဆရာမပါဘူးနော်မိဘမပါဘူးရှင်ပြမဟုတ်သေးပါဘူးမိဘကိုယုံရင်ဘာဖြစ်သွားမှာမို့လို့ဆရာယုံရင်ဘာဖြစ်သွားမှာမို့လို့လေမိဘလည်းမကောင်းလို့ဆရာလည်းမကောင်းဘူးဒါပေမဲ့ဖရာလည်းမကောင်းဆိုတာမရှိဘူးတရားလည်းမကောင်းဆိုတာမရှိဘူးသံဃာလည်းမကောင်းဆိုတာမရှိဘူးရှင်ပြတာသံဃာလည်းမကောင်းပြောတာအခုတွေ့နေရတဲ့ဘုန်းကြီးတွေကသိမှမကောင်းတာပြောတာကိုနားထောင်ပါသံဃာလို့ပြောတာဟုတ်တယ်သံဃာဂုံနဲ့ပတ်သက်ပြီးရှင်းပြတဲ့အခါမှာသံဃာဆိုတာဘယ်လိုလဲလို့သိမှာပေါ့ကိုမြင်တာကိုကြည့်ပြီးတော့သံဃာထင်လို့မရပါဘူးသံဃာဂုံနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်မှာသံဃာဒါဆိုရှင်ဗျာပုဂ္ဂိုလ်တဦးတယောက်ရဲ့အကျင့်ကိုမှမသိတာသံဃာလို့ဘယ်လိုသတ်မှတ်မှာလဲအလွယ်ကူဆုံးသတ်မှတ်ရမှာသင်္ကန်းပဲသတ်မှတ်လိုက်ခန္ဓာမှာကျင့်နေတာကိုမှမသိတာသင်္ကန်းကိုရှင်မြတ်ယုံကြည်ုံနဲ့သံဃာလို့ပြောအောင်ဘာထောက်ထားရှိတော့မေးစရာပဲလေဖះလောင်းတွေကလေသင်္ကန်းနဲ့ပတ်သက်ပြီးဘဒုံကမှာမစော်ကားခဲ့ဘူးဆန္ဒစမင်းဘုရားတရိษံပဲလေတော့မိုးစောကနေပြီးတော့သူကိုချင်းတည်းမကောင်းတာမှန်တယ်လေဒါပေမဲ့ဆောင်းထားတဲ့ပစ္စည်းအကောင်ဒီလိုနဲ့ပဲရှင်မြတ်တို့သင်္ကန်းယုံပြီးတော့ညာစားနေတာပဲတွေးရမှာပေါ့အေးပေါ်လေဝိသေကိစ္စများလို့အတွေးမှားတာတော့ကိစ္စမရှိပါဘူးတတ္တရှိရဲ့နဲ့အတွေးမှားတာတော့ကိစ္စရှိတယ်အခုပြောတာဝိသေကိစ္စပြောနေတာမဟုတ်ဘူးတတ္တာကိုပြောနေတာတတ္တတရားရှိတဲ့ပုဂ္ဂိုလ်တရားဘာကိုမှတန်တရားဖြစ်เสียအကြောင်းမရှိဘူးသင်္ကန်းဆိုတာအဝတ်ကိုလောက်တာမှန်ပေမဲ့လို့ဖះရဲ့ခွင့်ပြုချက်မရှိရင်သင်္ကန်းဆိုတာမဖြစ်နိုင်
လူတွေဘလို့ပဲလူတဲ့သင်္ကန်းဖြစ်ဖြစ်ဥစ္စာတော့အဋ္ဌံတင်ရတယ်ရှင်ပြဆိုတတ်မှတ်တာပေါ့ဗျာကိုပစ္စည်းပြတတ်မှတ်တာပေါ့ရှင်များဆိုင်မှာရောက်တာသင်္ကန်းမဟုတ်တယ်သင်္ကန်းပြတတ်မှတ်ထားတာပဲရှိတယ်ဒါလူတတ်မှတ်တယ်ဘုန်းကြီးတတ်မှတ်တာမဟုတ်ဘူးဘုန်းကြီးတတ်မှတ်ပေးရတယ်သင်္ကန်းကိုဖို့ဆိုရင်လေဖရာတရားတန်ခါရဏ၃ပါးဖြစ်တယ်တရုံ၃ပါးကိုမတီးဘဲနဲ့မရအောင်မပီဘဲနဲ့လည်းမရအောင်တီးတဲ့တီးရမယ်ပီတဲ့ပီရမယ်ဒါနဲ့မလုံလောက်ဘူးနော်သီလကိုလည်းပဲလုံခြုံစွာစောင့်ထင်ရတယ်ဒါအနည်းဆုံးပဲဒါအနည်းဆုံးပဲဒါကြောင့်မို့သူကျင်းတာကိုသွားကြည့်မယ်အစားဖြစ်လာတာကိုကြည့်ကြည့်လိုက်လုံလောက်တယ်အဲ့လိုဆိုလူဆိုတော့မှားတတ်တာကိုဗျအဲ့မှားတတ်လို့ခွန်းတော့တာလည်းမနှဲတော့ပါဘူးအဲ့လိုတွေးမှသတ္တတာမှန်ရင်တဲ့သူမြောက်အပြစ်မမြင်ဘူးအပြစ်ကိုဖယ်နိုင်တာတဲ့ဒါကြောင့်မို့ဘုရားတရားတန်ခါအင်နာ၃ပါးပြီးတော့ကံရဲ့အကြောင်းဒီဘုရားမပွင့်လဲပဲလူတွေကကံကိုယုံတာပဲလေမကောင်းတာမလုပ်ရဘူးကောင်းတာလုပ်ရမှာကဘာမှလည်းဒီတိုင်းပဲလေဒါပေမဲ့သူတို့ရဲ့မကောင်းတာသတ်မှတ်ချက်နဲ့ကောင်းတာသတ်မှတ်ချက်တော့ပြည့်စုံမှုမရှိဘူးပေါ့ရှင်တို့တတ်လို့ရတယ်လေဘာဖြစ်လို့လူတို့အကျိုးမပေးလို့ဒါပေမဲ့လူတော့မတတ်ရဘူးဒါဥပဒေဒါပေမဲ့ပြည့်စုံတော့ဆိုပြည့်စုံဖို့ရှင်မရှိတဲ့နေရာမှာဆိုတတ်စရာမလိုပြန်တော့အဲ့ဆိုပါဏာတိပါဒကံမပြောလဲလုံတာပေါ့ဒီနေ့ပဲအာရိဏနာနာသူမြတ်ပြည့်စုံမတရားယူစရာအကြောင်းမရှိဘူးလူတွေကအားထုတ်ရတာလူတွေကကြိုးစားလူတွေကိုလေးစားတဲ့အနေနဲ့လူတွေပိုင်ဆိုင်တဲ့ပြည့်စုံမတရားမယူနဲ့ဆိုရင်မယူဘူးလေဒါဘုရားပြောတာမှမဟုတ်ဘူးလူတွေရဲ့ကိုယ်ချင်းစာတရားနဲ့ကျင့်သုံးကြတာကိုဘာဖြစ်လို့မဟုတ်တယ်လို့ရင်မကောင်းဆိုသိလို့ဒါကြောင့်မို့ကံကိုယုံတဲ့ပုဂ္ဂိုလ်လည်းပဲအပဲမကြောက်ဘူးဒါဆိုရင်ဘုရားတရားတန်ခါရဏသုံးပါးဘာလို့ထက်တာလဲပေါ့သတ္တနဲ့ပညာပေါင်းဖို့အတွက်ဘုရားကိုထည့်ရတာတရားကိုထည့်ရတာတန်ခါကိုထည့်ရတာဘုရားတရားတန်ခါရဏသုံးပါးကိုယုံကြည်ုံနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တရားမဖြစ်ဘူးဘာဖြစ်လို့ယုံနဲ့မလွတ်ဘူးကျင့်မှလွတ်တာကိုဒါကြောင့်ဘုရားတရားတန်ခါကိုယုံပါလို့ပြောတာယုံမှယုံတဲ့မဟုတ်ဘူးငါးကိုရှိတာကိုသူကဟုတ်ပြီပထမဆုံးကတတ်တာဆရာကိုယုံပြီးပုံမှန်အပ်ပါတယ်ယုံပြီးပုံမှန်မိတဲ့အတွက်အင်္ဂုလိမာလာဆိုတာအခုထိဖြတ်လို့မရတဲ့အမှားတွေသူ့မှာကျွလွန်ခဲ့တာဒါဆိုရင်အဖေတွေအမေတွေရှိလာဆိုရှိတာပေါ့ဒီဝရရဲ့အဖေလေသူရဲ့သမီးကိုလည်းယူသေးတယ်သူရဲ့သားကိုလည်းနေရာမပေးဘူးဩအဖေတိုင်းကောင်းတာမှမဟုတ်တာအဲ့ဒီအဖေကြတော့ဗျာအသေးဆိုးတယ်ပြောမှာပေါ့မြေမြူပြီးသေးတာလေအဖေရဲ့စကားတိုင်းယုံဖို့မလိုဘူးအမေရဲ့စကားတိုင်းယုံဖို့မလိုဘူးအကြောင်းတဲ့အကျိုးသိဆိုရင်ယုံရမယ်အကြောင်းမဲ့ဆိုယုံစရာမလိုဘူးဒါဆိုရင်မိဘကိုပုံကန်တာဆိုမဟုတ်ဘူးလေစဉ်းစားလေနားမထောင်နဲ့ပြောတာမဟုတ်နားထောင်ရမှာပေါ့ဒါပေမဲ့လက်လို့ချင်မှလိုက်လို့မှာလေနားထောင်တာနဲ့လက်လို့တာမတူဘူးလေမှားနေရင်မလုပ်ဘူးနားတော့ထောင်တာပေါ့ဒါကြောင့်မို့ဦးဇင်းတို့ကဘာလို့လဲပညာလို့တယ်ဘုရားဝါဒမှာကျင့်ရမယ့်တရား၅ခုပေးထားတယ်၅ခုမှနောက်ဆုံးပညာပါတယ်ဒီနေ့ပြောမှ၅ခုစလုံးပြောမှာသတ္တတခုတည်းပြောရင်မလုံတော့ဘူးနောက်ကပညာနဲ့ထိုင်မှာတတ္တယုံတယ်ဆိုတဲ့စကားနောက်မှာမှားတာပါလာတတ်တယ်ယုံတဲ့ပုဂ္ဂိုလ်လိမ့်တဲ့ပုဂ္ဂိုလ်လည်းပေါ်လာတတ်တယ်မှန်လားဆိုတာခေါင်းထဲမှာထက်ထားတဲ့ဉာဏ်နဲ့ဆောင်ပြတာမျိုးပြောတိုင်းယုံတာပုတ်တင်ညိုပဲဖြစ်မှာပေါ့ဆရာယုံတာနဲ့မလုံတော့ဘူးဒါကြောင့်မို့ယုံကြည်မှုမှာဘုရားကိုယုံဖို့အတွက်ဘုရားရဲ့ဂုဏ်ကိုသိရတယ်တရားယုံဖို့အတွက်တရားရဲ့ဂုဏ်သိရတယ်သံဃာယုံဖို့အတွက်သံဃာရဲ့ဂုဏ်သိရတယ်ဟုတ်ပြီမိဘယုံမယ်ဆိုမိဘရဲ့ဂုဏ်လည်းပြန်ကြည့်တယ်မကောင်းမြတ်တာကောင်းရညွန်လက်အတ္တသိစဉ်ပိဝေနှင်းရင်ထင်များခြင်းငါဘာမပြည့်စုံပေမဲ့လို့မကောင်းတာမှန်တားနိုင်တဲ့မိဘဆိုရင်ကောင်းတာမှန်ရင်ညွန်ပြနိုင်တဲ့မိဘဆိုရင်တော့သူတို့ရဲ့စကားယုံရမှာပေါ့ကုသိုလ်အကုသိုလ်တော့နားမလဲတဲ့မိဘရဲ့စကားနားထောင်ဖို့မဖြစ်နိုင်ငါသားကြီးငါမှစားစရာမရှိဘူးလူတွေတက်ပြီးတော့လုပ်ပေးပါအောင်ဘယ်လိုလုပ်မလဲမိဘကျေးဇူးကိုဆက်တယ်ဆိုတာအောက်သွင်းနဲ့ဆက်တာပြောတာမဟုတ်ဘူးလေဒါကြောင့်မို့ဖရာတရားတန်ခါရဏ၃ပါးနဲ့ကိုယ့်ရဲ့ကိုချင်းတရားပဲယုံပါအဲ့ဒီပုံကအပဲမချဘူးဟုတ်ပြီနော်နောက်ထပ်နံပါတ်2သီလကိုချင်းတရားကောင်းတာကိုကျင့်ဖို့အတွက်လူတွေကကောင်းတယ်သတ်မှတ်တာပေါ့နော်တစ်သတ္တဖြတ်တာ
lure in it, counted on the pure. Ne, to me, Piesigo, Medea, Udabogo, counted on the pure. So, to me, yet Tamia or Piesidu, counted on the pure. Lay Yada Bogo, counted on the pure. Ma, movies at a yago, thought on the Bogo, counted on the pure. Shimia, yet only Lucia, don't Lucia. To dog double, to chat without that. Lugondo, the pure. Daga Shaumaya, Shaunamia de Wu. Malay Mezan says and their Pogo level, Lugondo, the pure. Bido, Ada Jido, go to a co GB. Go, load a Pogo and Lugondo, the pure. I know the last way, Shaun Song. Shaun and Shaume, pure Lila Liza Diame. Down, Danamaca de Uqua. Lugan Jimani, Durian Luachego, Guni, Locandia. I did chat with a base on the Pogo. De Ludigalem, ne a belle job. Obino, the chap Shibabi, Pido, though, to da. Rajiji. သူဒါဆိုစာဖတ်ရုံနဲ့မလုံလောက်ဘူးဗျာစာဖတ်ရုံနဲ့မလုံလောက်ဘူးနိုင်ငံတစ်ခုနဲ့တစ်ခုသတ်မှတ်ချက်မတူသလိုလူတွေရဲ့အိမ်တိမ်နဲ့တိမ်သတ်မှတ်ချက်တူပါဘူးအဲဒါသူဒါဆိုတာကသူတို့မကြိုက်တာကိုကိုယ်သိထားတယ်မလုပ်ပါဘူးဥပမာဆိုပါဆိုဦးဇင်းတို့ဗမာနိုင်ငံမှာဆိုရင်ခွင့်ရတာပဲလေဘုန်းကြီးကိုဗျဘုန်းကြီးကိုခွင့်ပေးတဲ့နိုင်ငံ9နိုင်ငံပဲရှိတယ်မြန်မာရဲ့ထားရဲ့လာအိုကမ္ဘောဒီးယားပြီးတော့သီလင်္ကာဆိုတာ9နိုင်ငံပဲရှိတယ်အဲ့ဒီနေရာတွေသွားရင်ဒီသင်္ကန်းပေါ်ပြီးကရုံးနဲ့သွားတဲ့ပုံကတော့ခွင့်ပေးမှာပဲဒါပေမဲ့တခြားနိုင်ငံတွေနော်အိန္ဒိယနိုင်ငံရှိသေးတယ်ကြိုက်တဲ့နိုင်ငံကိုသွားသူတို့ကလူပဲသတ်မှတ်တာအဲ့ဆိုလူကိုလူသတ်မှတ်တဲ့ဆိုတဲ့နိုင်ငံရဲ့အခြေအနေကိုသိထားရတယ်ပထမဆုံးသွားတာနဲ့နိုင်ငံခြားသွားပြီဆိုတာနဲ့ဦးဇင်းတို့ကြောမှာတော့တန်းစီရမှာနော်ဘုဒ္ဓတရားသိစားဖို့လိုတယ်သူကမတန်းစီခြင်းဘူးမရဘူးမတန်းစီခြင်းဘူးဆိုတာနဲ့လူမှာအကုသိုလ်ဖြစ်လာပြီဘာဖြစ်လို့သူ့ရဲ့အခြေအနေကိုနားမလဲဘူးဒါဘုဒ္ဓတရားပဲသူတို့နိုင်ငံရဲ့စည်းကမ်းကိုသိရတယ်စည်းကမ်းသိတဲ့အတွက်လိုက်နာဘာဖြစ်တော့လဲသူများလည်းအကုသိုလ်မဖြစ်ဘူးကိုယ်လည်းမကျင့်တဲ့စိတ်မပေါ်ဘာဖြစ်လို့သူတို့နိုင်ငံရဲ့စည်းကမ်းကိုဗျအဲ့ဆိုတန်းစီလိုက်ပဲဒါလည်းပဲသွားနေလာနေမှသိတာဒါယုံကြည်ချက်နဲ့မဆိုင်ဘူးနော်လူတွေရဲ့စာနာလည်မှုအရင်ရောက်တဲ့လူအရင်တန်းသွားမှာပေါ့နောက်ရောက်တဲ့လူနောက်မှလာပေါ့နောက်မှလာပြီးတော့အရင်သွားလို့မရဘူးလေဒါကုသိုလ်အကုသိုလ်နဲ့မဆိုင်ဘူးသူတာဆိုတာကကုသိုလ်အကုသိုလ်နဲ့မဆိုင်ပါလူတွေကြိုက်မကြိုက်နဲ့ဆိုင်တယ်ဒါကြောင့်မို့သူတာကလူတွေမကြိုက်တာမလုပ်ပါဘူးဒါဆိုဗမာနိုင်ငံမှာခွင့်ရတဲ့များနိုင်ငံခြားထွက်ကြည့်မစင်စားနဲ့မရဘူးဒါဆိုမယူခြင်းဘူးလားမယူခြင်းမသွားနဲ့ဘုဒ္ဓတာဆိုတာကသူများလက်မခံတာကိုမလုပ်ဘူးသူများလက်ခံတာလုပ်ဖို့အမိုက်ကိုရန်ကောင်းပြလို့မရဘူးလေသူများနိုင်ငံပြလို့မရဘူးလေကိုယ်နိုင်ငံပြလို့ရတယ်ငါနိုင်ငံမှာပြတာပဲငါနိုင်ငံမှာဆိုငါစီကံလေသူများနိုင်ငံသူများစီကံဒါကြောင့်မို့လောရမယ်ရှောင်းမယ်ရဆောင်းမယ်သီးကိုသိရတယ်ငါဘုန်းကြီးပဲမလိုက်နိုင်ဘူးမရဘူးလိုက်ကိုလိုက်နာလူကြီးတွေလူငယ်တွေမဆိုင်ဘူးနိုင်ငံတိုင်းမှာချမှတ်ထားတဲ့စီကံကိုလိုက်နာတာဒီဒါလူတာပဲဒါနိုင်ငံနဲ့ကြည်ပြောတာပေါ့နော်တိုင်းမျိုးနယ်ရွာငါအိမ်မှာဒါမျိုးလုပ်တယ်မင်းတို့မှငါမလုပ်နိုင်ဘူးအဲ့ဆိုမလုပ်နိုင်ဘူးစင်းလေသူများသွားမလဲဒါကြောင့်မို့ဒူးဆိုတဲ့ပုဂ္ဂိုလ်ကအတ္တမကြည့်ဘူးသိကြည့်တယ်ဘယ်လိုပြောရမလဲလူဆိုတာတဲ့ငွေလိုပဲတွန်းဝင်ဖြောက်ရမယ်တွင်းဆိုတာတဲ့ရင်လည်းပဲဝင်သွားတာပဲကောင်းရင်လည်းပဲဝင်သွားတယ်မလို့ရရင့်နေဘူးမလုံနိုင်ဘူးလို့ပြောရင်မလာနဲ့ပေါ့ရှင်းလေးငါတို့စီမှာကြတော့ဒါမျိုးနိုင်ရှင်လို့မရပါဘူးတစ်ခုနဲ့တစ်ခုတယောက်နဲ့တယောက်စီကံဒုမှမတူတာတချို့เจ้าတွေဗမာနိုင်ငံမှာရှိတယ်တချို့เจ้าတွေဖန်စီရမယ်တချို့เจ้าဖန်မစီရဘူးဟိုเจ้าမှာကြတော့စီရတယ်ဒီเจ้าမှာကြတော့မစီရမလောက်ရဘူးဒါသူစီကံနဲ့သူကသွားတာအဲ့ဒါစီကံကကိုယ်တော်အကုသိုလ်နဲ့မဆိုင်ပါလူတွေသတ်မှတ်တဲ့ကြိုက်မကြိုက်နဲ့ပဲဆိုင်တယ်ဒါကြောင့်မို့သူတာစာပေဘုဒ္ဓရာလည်းရှိရမယ်အတွေးကြုံဘုဒ္ဓရာလည်းရှိရမယ်အဲ့လိုရှိတဲ့တော့ဘာဖြစ်လဲဆိုတော့အကုသိုလ်မဖြစ်ဘူးပေါ့တဲ့ဘုရားတို့နေရာမပေးရင်အကုသိုလ်ဖြစ်တယ်တချို့ဒီကောင်ဖုန်းနဲ့တူတူလာထိုင်တာဆိုသူတို့ဖုန်းလို့မသတ်မှတ်ဘူးလေအဲ့လိုမသတ်မှတ်ဘူးဆိုတာဦးဇင်းတို့နားလည်ထားတယ်
နိုင်ငံခြားမှာဆိုတူထိုင်ရမှာပဲဥစဉ်ကြောင်းတက်ခဲ့တာပဲလေထိုင်ရတာပဲဖုန်းတော့မတတ်မှတ်ဘူးလေမတတ်မှတ်ရင်ဖုန်းရမဟုတ်တော့ဖုန်းရဖုန်းကြီးပဲပေါ့သူ့အနေနဲ့မတတ်မှတ်တာလေအဲ့ဒါဥစဉ်တော့ညင်းစရာမလိုဘူးကိုပညာသင်တဲ့ခါမှာပေါ့နော်မာနကြီးနေလို့မရဘူးရှင်ပြရဲ့ဒါဆိုရင်ပညာမသင်ပါနဲ့တော့လားမေးမှာပေါ့ဘုဒ္ဓရဲ့အိဗယ်ပဲနားလဲတော့မလဲဘလုံးခေါင်းထဲမှာနေတဲ့ပုံကိုယ်တရားရဲ့ဘုဒ္ဓနဲ့အပြင်မှာနေတဲ့ပုံကိုယ်ဘုဒ္ဓမတူဘူးလေအပြင်သွားလေလူတွေအကျင့်စရိုက်မတူတော့တွေ့လေမတူတာတွေ့လေလိုက်နာမယ်စီကများတယ်ဆိုတာသိလေပဲအဲ့ဆိုဘာဖြစ်လဲအတ္တမကြည့်တော့ဘူးပေါ့အဲ့ကြောင့်အင်္ဂလိပ်သုံးတာ flexibility လို့သူကသုံးတယ်ဒါလည်းရောညီထွေရှိကိုရှိရမယ်ခြားကြောင်းနဲ့သွားရင်ခြားကြောင်းဥပဒေပေါ့မုံကြောင်းနဲ့သွားရင်မုံကြောင်းဥပဒေပေါ့ဆံဘက်ပေါ်တဲ့ဒီဟိန္ဒူကြောင်းတက်သွားရင်ဟိန္ဒူကြောင်းဥပဒေပေါ့ငါတို့မှဒါမျိုးမရှိဘူးသွားလို့မရဘူးလောကမှာငါတယောက်တည်းနေတာမှမဟုတ်တာတဲ့ဒါကြောင့်အများနဲ့လည်းလုံးကြီးတွေနေတတ်ရမယ်ပြီးတော့စာကကိုယ်မှရှိနေတဲ့ပစ္စည်းများကိုသူဝက်မထားပါနဲ့ညတာပြီးသုံးဆွဲကြပါဒါလည်းဟုတ်တာပဲလူဆိုတဲ့ပုဂ္ဂိုလ်ကလေကိုယ်ကကြတော့သုံးကျင်တယ်ဗျသူများကြတော့ကိုယ်ကကြတော့ပွက်ထားကျင်တာလေသူများကြတော့သုံးကျင်တာဒီတော့သူများလည်းမသုံးဘူးကိုယ်ကလည်းမပြီးအဲ့လိုလည်းမရဘူးလူဆိုတာအတ္တမကြည့်ရဘူးသတ္တရဲ့ဆန့်ကျင်ဘက်ကဝိသေကိစ္စသီလရဲ့ဆန့်ကျင်ဘက်ကဒုစရိုက်ဟုတ်ပြီစာကရဲ့ဆန့်ကျင်ဘက်ကလောဘကြည့်တဲ့ပုဂ္ဂိုလ်တောင်းကြံလက်မခံဘူးအဲ့ဒါလောဘရှိတာလူတိုင်းလက်ခံတယ်လောဘကြည့်တာလူတိုင်းလက်မခံဘူးပေကံချင်းသည်အောင်မြင်ရ၏ပေကျွေးတဲ့ပုဂ္ဂိုလ်တရားကိုဘယ်သူမှအပြစ်မပြောဘူးလေအပြစ်မပြောခံခြင်းလို့အပြောမခံခြင်းလို့လောက်တာမဟုတ်ဘူးဒါပေမဲ့လောက်တဲ့လောက်အပြစ်ပြောစရာမရှိတာအဲကြောင့်ပေကံပါကျွေးမွေးပါဒါကစာကအဲ့ဒီပုဂ္ဂိုလ်တရားဘယ်နှနေနေသူ့ကိုမကောင်းဘူးသူမှပြောပါဘူးကိုယ်တိုင်လည်းပဲငါမကောင်းတာလုပ်တယ်လို့တွေးကိုမတွေးပါဘူးပြီးတော့လည်းပဲငါပညာပေါ့ပညာရဲ့အဓိပ္ပာယ်ကိုကြတော့ပကာရိဏဇာနာတိတွေပညာနဲ့ခွဲချမ်းစိတ်ဖြာပြီးနားလည်တာပညာလို့ခေါ်တယ်ဒါဆိုရင်တတ္တကိုပညာနဲ့ပြန်ထင်ကြည့်အကုသိုလ်ဖြစ်စေတဲ့အရာကုသိုလ်ဖြစ်စေတဲ့အရာမဲ့ဖို့ရစေတဲ့အရာမဲ့ဖို့ရစေတဲ့အရာမဲ့ဖို့မရစေတဲ့အရာဒါခွဲချမ်းပြီးသိရမှာပေါ့အရာရောက်တပုံစံနဲ့တော့ပြောလို့မရဘူးလောကရှိတယ်ပြီးတော့လောကဆိုတာလောကီခေါ်တာပေါ့လေလောကီရှိတယ်လောကုတ္တရာရှိတယ်သူများလောက်တာကိုမင်းကွာလောကီကိစ္စလုပ်နေတာတော့ပြောလို့တော့မရဘူးပေါ့နော်ဒါမှကုံလို့ဖို့ကြီးရှိအဓိကကအကုသိုလ်ဒုစရိုက်မလုပ်မိစီနဲ့ပြီးတော့ကုသိုလ်ဒုစရိုက်လုပ်အောင်မယ်ပညာကြတော့သူများကြိုက်လောက်တာမဟုတ်ဘူးကိုယ်ကြိုက်လောက်တာလည်းမဟုတ်ဘူးမှန်တာကိုပဲလုပ်တယ်ငါကြလောက်တာလည်းမဖြစ်စေနဲ့သူများကြလောက်တာလည်းမဖြစ်စေသူများကြလောက်ရင်ဘယ်တော့လှူပြီးမှာတော့မင်းလည်းလှူနေရမှာပေါ့သူများကြဝယ်နေမယ်ဆိုရင်ဘယ်ထိနေပြရမှာတော့အသက်သာသိသွားမှာပေါ့အဲကြောင့်သူကမှန်တာကိုလုပ်တာမှန်တာကိုသိအောင်ကြိုးစားဖို့လိုတာပေါ့လေသိအောင်ကြိုးစားတဲ့ပုဂ္ဂိုလ်မှန်တာလုပ်နေတာပေါ့ဒါဆိုအကုသိုလ်လုပ်တဲ့ပုဂ္ဂိုလ်နဲ့ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ကိုယ်တိုင်ပြန်ကြည့်ဘယ်ဟာပို့ပြီးတော့ကျင့်တယ်လဲကိုယ်နှလုံးသားထက်ကလက်ခံတဲ့အရာကိုကြည့်ကြည့်လိုက်ပြောမှာပေါ့ရှင်ပြရဲ့လူမိုက်ကမကောင်းတာပဲလုပ်မှာပေါ့မှန်တယ်မကောင်းတာလုပ်မှာပေါ့ပညာဆိုတာအမှန်သိလာတာပြောတာလေအမှန်သိလာတဲ့ချိန်မှာ तू ကျင့်တတ်မလားစိတ်ထဲမှာမကျင့်တတ်ဘူးဘလောက်ပဲသူများကိုယုံမှလည်းပြောသူ့ကိုယ်သူယုံကြည်ချက်မရှိဘူးရော့လာတာမှားတာငါလှုပ်ထားတာပဲဒါမှန်တာငါမလုပ်မိဘူးပဲဒါခွဲချမ်းစိတ်ပြလာပြီလေအဲကြောင့်ဖေယတရားတန်ခါဆိုတဲ့ဒီတိုင်းပဲဖျားဆိုတဲ့စကားတူတာနဲ့ဖျားအလုံးကတူလို့ပြောလို့မရဘူးပညာနဲ့ခွဲချမ်းစိတ်ပြရတယ်တရားလည်းဒီတိုင်းပဲဓမ္မထောက်သူသုံးတာကိုတရားဟောနေတယ်သွားနားထောင်နေတရားအစစ်ဖြစ်ဖို့မသေးကြဘူးဒီတိုင်းပဲသံဃာဒါစံဃာလို့သုံးတာကိုပါဠိစကားကိုတော့သူတို့ကဘာသာပြန်လို့မရဘူးအဲ့ဒီသံဃာအတိုင်းထက်မှရှိတဲ့သင်္ကန်းဝတ်ကိုတော့သူတို့မှထမ်းမရှိဘူးမရှိတဲ့သူကသုံးတာနတ်သုံးမယ်သူမှသုံးဖို့ priest သုံးမယ်ဘလို့ပဲသုံးသူတို့တော့ဒရန်စာတဲ့ထဲတာပေါ့နော်ဒါကိုယ်ကံပုဂ္ဂိုလ်သုံးဖို့ missionary သမဏပြုပုဂ္ဂိုလ်ပုံစံတူလို့ပြောတယ်သူကဒါပေမဲ့လူတော်မှတယောက်နဲ့တယောက်မတူတာယုံကြည်မှုလည်းပဲတူပါမလဲအကျင့်လည်းပဲတူပါမလဲဒါပေမဲ့ကုသိုလ်ဖြစ်တဲ့အကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်နဲ့အကုသိုလ်ဖြစ်တဲ့အကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်မတူဘူးပေါ့
ဒီတိုင်းပဲတန်တာလက်စီတဲ့အကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်နဲ့တန်တာလောစီတဲ့အကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်မတူးလေဒါကြောင့်မေတ္တာကိုပါမေတ္တာကိုသာကျင့်ပါနေတာသွားမကျင့်ပါနဲ့ကုသိုလ်နာကုသိုလ်ရှင်းလာရင်အကုသိုလ်မလုပ်နဲ့ကုသိုလ်လုပ်ကုသိုလ်ထဲမှာဓမ္မမဲ့ဖို့နဲ့ရှင်းလာရင်လောကီကုသိုလ်မလုပ်နဲ့မဲ့ဖို့ကုသိုလ်လုပ်ကိုမြင်တာဟုတ်ကြားစရာအကြောင်းမရှိဘူးတဲ့အဲကြောင့်တန်တာသီလသုဒ္ဓဆာကပညာအချက်၅ချက်ရှိတဲ့ပုဂ္ဂိုလ်တယောက်ဟာဘလို့အကြောင်းကြောင့်ပဲဖြစ်ဖြစ်ရုပ်တရက်သေးပါစေတဲ့သူရဲ့ခန္ဓာကိုယ်သာအောက်မှာကြံခဲ့မှာသူရဲ့ဘဝအောက်တန်းကြစရာအကြောင်းမရှိဘူးတဲ့ပြန်ကြည့်လိုက်ပေါ့အောက်တန်းကြစရာတကူမှမရှိဘူးသူတို့ဘုန်းကြီးတွေကလေတစ်ခါကျရင်လဲလို့ညစ်တွေနေတတ်ဘူးထိုင်စရာရှိတာထိုင်လို့ရတယ်လေဖះတောင်မှမီးပူဇော်နေတဲ့ပုံနာမှာထိုင်နေတာပဲမင်းနေတဲ့အောက်ဆင်ပြောလို့မရဘူးလေကိုဟောကျင်တဲ့တရားရှင်းပေါ့ဒီတိုင်းပဲပုဂ္ဂိုလ်တော်ဒီမင်းဖះကိုဖိုးပြီးတော့တရားကျင့်ဖို့လာတဲ့ချိန်မှာဥမာပင်မန်းလို့နားတဲ့ချိန်တော့ဩတရားပြောလို့တရားစကားပြောလို့မကောင်းသေးဘူးလေထိုင်ဆောင်တာအိတ်ကောင်ဆင်းဘုကောင်သွားမပြောဘူးဟိုပင်မန်းမှုညဉ့်ညံသွားပြီဆိုမှအိုးရုပ်ရလဲတန်ပြလိုက်တာတရားရှိပုံရတယ်အဲ့မှာတရားရှိပုံရတယ်ဆိုတော့လူစကားပြောဆိုမင်းနဲ့ငါပြောမိတာပေါ့လေမင်းနဲ့ငါပြောမိတာကိစ္စမရှိဘူးဘုရားဘာမှမပြောတရားဟောချလိုက်တာသောတာပန်တက္ကရာအနာဂံပြည့်သွားတော့အိုးလက်အုပ်ချပြီးတော့ပြန်တောင်းပန်တယ်အရှင်ဘုရားဒီတရားကိုဟောနေတဲ့ပုဂ္ဂိုလ်ဟာတခြားလူတော့မဟုတ်ဘူးဖေ။ဘုရားပဲဖြစ်မှာဘုရားလူပြောတာမဟုတ်ဘူးနော်သူသိတယ်။ဘုရားပဲဖြစ်မှာရှင်ဘုရားလိုပုဂ္ဂိုလ်မျိုးကိုမင်းနဲ့ငါပြောမိတာဒီတော့ခွင့်လွန်ပေးပါ။မသိခင်ကပြောမိမှာပေါ့။သိရင်ပဲပြောပါမလဲ။ဒါကြောင့်ဦးဇင်းတို့ကလေဘုဒ္ဓရာရှိမှခွင့်လွန်နိုင်တာအဲ့ဒီစကားမှာ UMB ပဲရှိတယ်။အဲ့ဒီ U ရဲ့ရှေ့မှာဘယ်လိုပဲထက်မှာပေါ့ကွန်ပျူတာအနေနဲ့အဲ့ဒါပဲဘာသာပြန်အရှင်ဘုရားလိုဘာသာပြန်မှာပေါ့ဒါကြောင့်မို့ဘုဒ္ဓတည့်ရကြည့်တယ်ကိုဘာသာပဲဖြစ်ဖြစ်သူများဘာသာပဲဖြစ်ဖြစ်ကိုယူဆဖြစ်သူများယူဆဖြစ်အားလုံးသိထားရင်ပိုကောင်းတာပေါ့တရားဆိုတဲ့ပုဂ္ဂိုလ်အားလုံးသိတော့လေလက်လုံးကြီးတွေရှိတာဟုတ်ဗျကိုကြတော့မဟုတ်ဘူးသင်္ခါသာတော့ပဲသိတာဟုတ်အဲ့ဆိုအဟုတ်ထင်တာမလုပ်ပါနဲ့လူကြတဲ့မှာနေရင်လူတွေနဲ့ဂလန်ဆန်မဖြစ်အောင်လက်လုံးကြီးတွေနေရမယ်ဆိုတော့ပြောခဲ့တာပေါ့ပြန်ကြည့်လိုက်လေတတ္တသီလသုဒ္ဓဆာကပညာ၅ချက်ပြည့်စုံတဲ့ပုဂ္ဂိုလ်ဘလို့လည်းအပဲသွားကြပါဒါပေမဲ့ခဏသိရောခဏကျင့်ရောခဏယုံနဲ့မရဘူးနော်မြဲနေမှာအာစိတ်နကံပေါ့အာသေဝနာတတ္တိပေါ့နော်အဲ့ဒါကြောင့်ကြောက်ပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေမကြောက်အောင်တရားကိုစောင့်ထားရတယ်ဓမ္မောဟဝေရကတိဓမ္မစာပဲတရားကိုကျင့်သုံးတဲ့ပုဂ္ဂိုလ်တွေကိုတဲ့တရားကပြန်ဆောင်တယ်ဟုတ်တယ်အချိုးစားတော့ချိုးမှာပေါ့ဉာဏ်ဆိုင်နာမှာပေါ့နော်ဒါကအပေမကြခြင်းအကြောင်းနော်ဒီထဲမှာတတ္တာကျင့်ဖို့လွယ်ပါတယ်သီလကျင့်ဖို့လွယ်ပါတယ်စာကကျင့်ဖို့လွယ်ပါတယ်ပညာကျင့်ဖို့လွယ်ပါတယ်ဒါပေမဲ့သုတ္တလွယ်ပါဘူးကိုယ့်ရဲ့ပတ်ဝန်းကျင်မှာနေတော့အဆင်ပြေတယ်ဘုရားရှိတယ်ဆိုတော့လေသူများနိုင်ငံသွားလေကိုခက်လေးပဲဒါဆိုရင်ရှင်ဗျာဒီလိုသူတို့ညနေစားတဲ့ခါမှာစားစရာလိုလားပေါ့မလိုပါဘူးစမလို့ပြောတာမဟုတ်ဘူးသူတို့ခေါ်သွားလိုက်သွားသူတို့ကြောင်းတက်တဲ့ခါတော့ပေါ့နော်ကြုံခက်ဖူးပါတယ်ကြုံခက်ဖူးတယ်သူက graduation ပြီးတဲ့ခါမှာပေါ့နော်သူတို့ကြောင်းကဘာငှားတယ်လဲဆိုကိုလည်းမသိဘူးလေသွားမှသိတာဘာကိုငှားတာဘာတစ်ခုလုံးငှားတာကိုလည်းမသိဘူးညနေသွားတယ်ဆိုတော့ဘုန်းကြီးညင်းတာပေါ့မလိုက်ဘူးညနေသွားတော့တေးကြတယ်ဒါစားမဲ့ကိစ္စပဲဖြစ်မှာပြောမဲ့ကိစ္စပဲဖြစ်မှာဘုန်းနဲ့မှမဆိုင်တာဒါပေမဲ့ညင်းနိုင်မကောင်းဘူးလိုက်သွားတာဘာဖြစ်တောက်ကြပြောကြတာကိုဒါပေမဲ့ be honest ပဲယူသားတယ်ကြောင်ပြောရတယ်ဟာဘုန်းကြီးထိုင်လို့မရဘူးပြီးတော့သူက beer တို့ wine တို့တောက်ကြတယ်မတောက်ဘူးသွားလို့ရတယ်မတော့ဘူးဒါပေမဲ့ဘုဒ္ဓကတော့ဘာဖြစ်လဲဆိုတော့လူတိုင်းကိုညင်လို့ဖောင်းဖို့ညင်လို့ကောင်းဆိုလုပ်ဖို့ပြောတာမဟုတ်တချို့ကလုပ်ပေးလိုက်တချို့ကမလုပ်နဲ့လုပ်လို့ရတာလုပ်လိုက်သွားတာတော့ဘာဖြစ်ဖို့သင်္ကန်းယုံနဲ့သွားတာလေ
ပါတယ်ကိုထူဆန်းလိုက်တာဒါပေမဲ့ကိုကိုဘယ်သူမှဖုံးလို့မထင်ဘူးဘယ်လိုလုပ်မှာဒီမဲ့ဆရာမဆိုပြောတယ်ငါရဲ့တသက်မှာရှေ့ရလောက်ခဲ့ဖို့အများကြီးတယ်ဝိုင်းချင်းပြရချင်းအခုလေရေနဲ့ရှေ့ရလောက်ရမှာဦးဇင်ကြီးခွက်ကိုဂုံလို့ပြောတာမဟုတ်ဘူးလက်လုံးကြီးတွေနေတော့သူတို့လည်းဒေါသမဖြစ်တော့ဘူးဒေါသမဖြစ်နည်းနည်းပေါ့ဆင်ပြေတာပေါ့ဗျာအဲလူဘဝလူလောကဆိုတာကတော်တော်မလွယ်တာပဲလူကလူနဲ့တူအောင်နေတတ်ဖို့အများကြီးလိုပါတယ်ဘလို့ပဲကိုချင်းတရားကောင်းတယ်ပြောသူများနဲ့လက်လုံးကြီးတွေနေကိုနေမှာမနေရင်ဖဲ့ခမ်းတာငါတော့ဒါမျိုးမလုပ်ဘူးဟုတ်တယ်လေမလုံမှန်သိတာပေါ့ဘယ်သူကလောက်ခန့်နေလို့လဲဒါပေမဲ့ခါကြရင်လိုက်ပြလို့ရတယ်နော်ခါကြရင်လုပ်ပြလို့ရတယ်ဥစဉ်လို့ဆိုရင်ကြောက်တဲ့တော့တန်းစီရတာပဲမတန်းရင်မရောက်ဘူးလေခွင့်ရမပေးဘူးလေအဲ့ဒါကိုအပြစ်တော့တစ်ခါမှမမြင်ခဲ့ဘူးဩလူဆောင်တင်ပြီးတော့လူနေရင်လူလောရမှာပဲနောက်ရှင်မြတ်မတရားဘုရားရအောင်လုပ်လိုက်ပါလားမတရားဘုရားရအောင်လုပ်လိုက်ဒီလူနဲ့တော့တွေ့မှာမဟုတ်ရှင်းပြောတာလေမသိသေးတာများတာကိုနော်အဲ့ဒါကြောင့်တတ္တသီလသုဒ္ဓစာကပညာအချက်၅ချက်ပြည့်စုံအောင်နေတဲ့ပုဂ္ဂိုလ်တယောက်ဟာအပယ်လုံးဝမကြားပါဘူးဟောပန်နဲ့တူတယ်သူကမှပေးတာရှင်ပြရဲ့ထောပတ်ဆိုတော့မိနေရွှေမပူလားလောက်အောင်မှာကျဉ်ဖတ်မဲ့လောက်အောင်မှာလူတွေကသူကအောက်မကြတာပြောတာလေနော်အဲဒါကြောင့်ထောပတ်လို့လူဖြစ်ပါစေပေါ့နှစ်သားကလည်းရှိတယ်ပြီးတော့ရည်ထဲမှာဆိုအောက်ကိုမကြဘူးအထက်မှာပဲနေတာဒါတရားကိုကျင့်သုံးတဲ့ပုဂ္ဂိုလ်တွေရဲ့တွားရလန်းနော်အဲကြောင့်မို့အမြဲတမ်းကျင့်နာအောင်ကြိုးစားပါအားလုံး၅ချက်ပါတတ္တသီလသုဒ္ဓစာကပညာနောက်တာဟိဩတ္တပထက်လိုက်သူတော်ကောင်းတရားခုနှစ်ပါမကောင်းတာမလုပ်တာဗျာဟိဩတ္တပရှိလို့ပေါ့သီလရှိပြီဆိုကြတဲ့ဟိဩတ္တပရှိလို့ပဲဒါကြောင့်မို့သူကဘုရားက၅လုံးနဲ့ပြောတယ်တတ္တသီလသုဒ္ဓစာကပညာဟိဩတ္တပမထက်ဘူးထက်စရာလည်းမလိုဘူးမှန်ကန်တဲ့အသိရှိပြီးတော့ကောင်းမွန်စွာယုံကြည်တဲ့ပုဂ္ဂိုလ်တယောက်ကောင်းတာပဲတော့မှာပေါ့နော်ဒါကမာနမင်းကြီးကိုမြတ်စွာဘုရားကနိရောဓကျောင်းမှာဟောတဲ့တရားပေါ့နော်ဟုတ်ပြီဦးဇင်းတို့တရားနဲ့ပတ်သက်ပြီးအစရဲ့ကောင်းခြင်းအလဲရဲ့ကောင်းခြင်းအဆုံးရဲ့ကောင်းခြင်း၃ဖြာရှိတယ်ဆိုတဲ့အကြောင်းပေါ့နော်ပြီးတော့394နံပါတ်2ပြည့်စုံကောင်းမြတ်တဲ့အ내အဓိပ္ပာယ်ပြည့်စုံကောင်းမြတ်တဲ့တရားရှိတယ်အဓိပ္ပာယ်လည်းပြည့်တယ် grammar လည်းမမှားဘူးစာဆိုတာကတရားမှားရင်ဘယ်သူမှအမှန်လို့မထင်ဘူးစာကောင်းတစ်ခုလို့မပြောဘူးဒါကြောင့်မို့သရာကြီးဒီအဓိပ္ပာယ်နဲ့ကြည့်ကြည့်အလုံးအဓိပ္ပာယ်ရှိနေတယ်ပြီးတော့နံပါတ်3အလုံးစုံအကျွင့်မဲ့ပြည့်စုံခြင်းဖြည့်စရာလို့ပေါ့ဗျာပြည့်စုံလုံးတဲ့အတွက်ဖြည့်စရာမလိုဘူးတဲ့မြတ်စွာဘုရားပြိဋိဘံဆံပြီးတဲ့အခါမှာအမကတ္တပဥဆောင်တဲ့ရဟန္တာ900ပေါ့နော်သံဃာနာတင်မဲ့လောက်တဲ့ချိန်ရှင်အာနန္ဒာလျှောက်တယ်အရှင်ဘုရားမြတ်စွာဘုရားကနေပြီးတော့ထုတ်ခဲ့ဖို့ရတယ်ဗျာအမြတ်တွေအသုံးလည်းမလိုဘူးအရေးလည်းမကြည့်ဘူးဆိုတဲ့သိက္ခာပုဒ်တွေကိုလျှော့လို့ရပါတယ်ဗျာရှင်မကတ္တပပြောတာဖြည့်စရာလည်းမလိုဘူးလျှော့စရာလည်းမလိုဘူးဒါကိုမကြက်လို့လျှော့စရာမလိုဘူးမကြက်ရင်ထွက်လိုက်ဥပမာဆိုပါစို့ဖုန်းဝင်လိုက်တယ်ဖုန်းမှာသိက္ခာဝေအများကြီးပဲမကြိုက်ဘူးမကြိုက်ရင်ထွက်ရှင်းလေးနှစ်ခါပြောစရာမရှိဘူးတရားနဲ့တရားမဲ့မကြည့်ရင်ကြာအောက်ကြရင်မကြည့်နဲ့လေတရားကိုငါအတွက်ပြင်စရာအကြောင်းမရှိဘူးတချို့နိုင်ငံတွေသူတို့ကိုယ်ကွက်တယ်ဆိုတဲ့စာပေတွေကိုဘယင်တွေအကြိုက်ပြင်ထားတာရှိတယ်ပြန်လေ့လာကြည့်ပေါ့မိမ2ယောက်မယူရဘူး3ယောက်မယူရဘူးဆိုရင်ပြင်ပေးတယ်ဘုရားဝါဒမှာသီလသမာဓိပညာကိုပြင်ရမယ်ဆိုရှိကိုမရှိဘူးဒါကြောင့်ကေဝလပရိပုံနာလုံးဝ perfect ဒီစကားပြောမယ်ဆိုတော့ပြည့်စုံလုံးတယ်ပေါ့ဒါကြောင့်ရှောင်းလည်းမရှောင်းနဲ့တိုးလည်းမတိုးနဲ့ရှိတာပဲကျင့်တာပြီးတော့နံပါတ်4ထံဝန်းခြင်းစင်ကြယ်ခြင်းအကျဉ်းမြတ်ကိုပြတ်တက်လို့တွက်ခါတာတခုစီသူရှင်းနေတယ်ဟုတ်ပြီနော်ကြည့်အောင်
ဂါထာတစ်ခုမှာဂါထာဆိုကဗျာပြောတာပဲပါဠိကဗျာဂါထာတစ်ပုဒ်မှတောင်မှအစအလယ်အဆုံးကောင်းတာပါတဲ့မြတ်စွာဘုရားဟောကြားတော်မူတဲ့ပရိတိတရားတော်ဟာအ ਨੇ ဆုံးဂါထာတစ်ပုဒ်ဖြစ်တာတောင်မှကောင်းခြင်းသုံးပါးနဲ့ပြည့်စုံပါတယ်ဒီဟောတဲ့ဂါထာအလုံးစုံကောင်းမြတ်တဲ့အတွက်ဂါထာရဲ့ပထမဘာသာအစကောင်းတာပေါ့ဒုတိယစတုတ္ထဘာသာအဆုံးကောင်းတယ်ပြီးတော့ဒုတိယဘာသာနဲ့တတိယဘာသာအလယ်ကောင်းတယ်ဂါထာတူပြတယ်ဧတံဟောတရဏံခေမံဧတံတရဏမုဒ္ဓမံဧတံတရဏမာဂမသဗ္ဗဒုက္ခပါမောစတိအစကဧတံဟောတရဏံခေမံအဆုံးကသဗ္ဗဒုက္ခပါမောစတိအလယ်မှာကြတော့ဧတံတရဏမုဒ္ဓမံဧတံတရဏမာဂမတခုစီလေးပဲကြည့်မယ်ဧတံဟောတရဏံခေမံကိုယ်ွယ်စရာဖြစ်တဲ့ဖရာတရားသံဃာယနာသုံးပါးကိုယ်ွယ်ပုဂ္ဂိုလ်ခေမမြင်ညာဘေးမရှိဖះဟောကဘာမို့လို့လဲမေးမှာပေါ့တီလားကိုချင်းတရားကောင်းနေတဲ့ပုဂ္ဂိုလ်ဘေးအန္တရာယ်မရှိဘူးတဲ့ပြောလိုက်တဲ့စကားစတာနဲ့ကိုကောင်းနေပြီကျင့်ဖို့ရှင်ပြရဲ့ဒီတော့ဗုဒ္ဓဘာသာမဟုတ်ဘူးပြောဖះမကိုယ်ွယ်ကိစ္စမရှိဘူးတရားတော့ကိုယ်ွယ်ပြီးကျင့်တော့ရတယ်တရားဆိုကိုချင်းတရားပဲလူတွေကြည့်လိုက်ကိုချင်းတရားကောင်းတာမကြိုက်ဘူးလားမေးကြည့်ပါပြီးတော့စိတ်ထမ်းမြင်တဲ့ပုဂ္ဂိုလ်မကြိုက်ဘူးလားမေးကြည့်လိုက်ကိုချင်းတရားကောင်းတာမကြိုက်တဲ့ပုဂ္ဂိုလ်မရှိဘူးသူကိုယ်တိုင်သာကိုချင်းတရားမကောင်းနေမယ်ဒါပေမဲ့ကောင်းတဲ့ပုဂ္ဂိုလ်ကြိုက်တယ်ဒီမဲ့စိတ်ထမ်းကောင်းမြန်ပြီးမမြင်တဲ့ပုဂ္ဂိုလ်မကြိုက်ဘူးလားဆိုကြိုက်တယ်သူကိုယ်တိုင်သာစိတ်ထမ်းမကောင်းနေမယ်ခက်တာကသူကိုယ်တိုင်အတ္တကြည့်လိုက်ပြီဆိုရင်စိတ်ထားကောင်းတယ်လို့အနားမှာတော့မထားဘူးဘာဖြစ်လို့ तू မကောင်းမှန်းသူများကိုပြောမှဆိုလို့အဲကြောင့်ဘဝမှာလေမကောင်းတဲ့ပုဂ္ဂိုလ်နဲ့ပေါင်းတာတော့ဆိုတာမရှိဘူးဟိုပြောပြီးဧတံခောတရဏံခေမံဘေကင်းတဲ့ဧတံတရဏမௌဒ္ဓမံဧတံတရဏမာဂမဒါအလဲကြိုက်တဲ့ပါဠိကြည့်လိုက်တရဏမௌဒ္ဓမံဘုရားတရားသံဃာယနာသုံးပါးကိုကိုယ်ကိုယ်တော့ဩဒ္ဓမံမြင့်မြတ်တဲ့ပုဂ္ဂိုလ်ပဲဘုရားရှိခိုးနေလို့လားမဟုတ်ဘူးစိတ်ထားမြင့်မြတ်သီလယူနေလို့လားမဟုတ်ဘူးတကယ်လက်တွေ့ကျင့်တယ်ဘာဝနာတရားနာနေလို့လားမဟုတ်ဘူးနာတဲ့တရားတကယ်ကျင့်တယ်အဲဥဒ္ဓမမြတ်တယ်ကောင်းတာလို့တဲ့ပုဂ္ဂိုလ်ကမြတ်မှာပေါ့ပြီးတော့ဣဒံတရဏမာဂမှာတရဏသုံးပါးကိုလက်ခံတဲ့ပုဂ္ဂိုလ်ကဘယ်လိုနည်းနဲ့မှအောက်တန်းကြစရာအကြောင်းမရှိဘူးတဲ့ဖះနဲ့ပတ်သက်ပြီးထုံးမပြောလို့ရတယ်သံဃာနဲ့ပတ်သက်ထုံးမပြောလို့ရတယ်ဒါပေမဲ့ဓမ္မနဲ့ပတ်သက်ထုံးမပြောလို့မရဘူးဆိုတော့ဗမာနိုင်ငံမှာတရားကျင့်ပြီးတော့အခြေအနေအကြောင်းကြောင့်အိန္ဒိယနိုင်ငံရောက်သွားတဲ့ပုဂ္ဂိုလ်အင်္ကာဆိုတော့သူကဖះကိုဘယ်တော့မှ introduce တမ်းပြီးမလုပ်ဘူးဓမ္မကျင့်သုံးစရာတရားကိုအရင်ပြောတာကောင်းတယ်ဆိုတော့ဗျာလူကလေမေးတာပေါ့ဒါစားစရာကောင်းဒီစားစရာဘယ်ဆံရလာတော့မေးမှာပဲလေတရားကအရသာကောင်းပြီဆိုတာနဲ့လေဟောဒီတရားကခင်ဗျားကိုယ်တိုင်ဟောတာလားခင်ဗျားကိုယ်တိုင်သိလို့လားငါကိုယ်တိုင်ဟောတာမဟုတ်ဘူးဟောသူရှိတာလူပြောဆို CRD ပေါ့ credit ပေးတာဘယ်သူဟောတာတော့ဗုဒ္ဓဘာဖြစ်လို့ဗုဒ္ဓခေါ်တာလဲပြောပြီးသားဒုက္ခသမုဒယနိရောဓမေဃဆိုတဲ့သစ္စာလေးပါကိုသိတဲ့ပုဂ္ဂိုလ်မို့လို့ပေါ့ဟာဟုတ်တာပဲကျွန်တော်တရားကျင့်တဲ့အခါမှာလေနာတာကျင်တာကြိုက်တာခဲတာရှိတာပဲအဲ့ဒါဒုက္ခမှန်ကျုပ်ကိုသိပြီဗျာသူတို့ကိုယ်တိုင်တွေ့တာကိုဗျနော်အဲ့ကြောင့်ကောင်းတာကိုကျင့်တဲ့ပုဂ္ဂိုလ်တရားမကောင်းစရာအကြောင်းမရှိဘူးတဲ့ဟုတ်ပြီဖျားတရားတန်ခါရတဲ့သုံးပါးကိုယုံကြည်ကိုးကွယ်ပြီးတော့ဒီကဲကျင့်တဲ့ပုဂ္ဂိုလ်ကဘာကြိုးရမှာမဟုတ်လို့လေတပ္ပဒုက္ခပမောစတိဒုက္ခအလုံးကင်းသွားတာပေါ့ယုံကြည်နေလို့ပြောတာမဟုတ်တော့ကျင့်သုံးလို့ပြောတာဒါပေမဲ့ယုံကြည်တော့ကျင့်သုံးမှာပေါ့ရှင်များရေတချို့ကယုံပြီးတော့မကျင့်ပါဘူးအဲ့ဒါတကယ်မယုံသတ္တတာစစ်သွားရင်ပညာပါလာတယ်သတ္တနဲ့ပညာပါလာပြီးတတိယကတ်တယ်တတိကတ်လာတဲ့ပုဂ္ဂိုလ်တွေကဝိရိယကြိုးစားတယ်တကယ်ကြိုးစားတဲ့ပုဂ္ဂိုလ်တွေကတမာတိစိတ်ကတည်ငြိမ်တာပဲဟုတ်ပြီနော်ပြီးတော့အနုတ္တန်တွေတစ်ခုမှာအစအလယ်အဆုံးကောင်းခြင်းအဆက်အနုတ္တန်တွေတစ်ခုရှိတယ်တုတ်တန်တစ်ခုမှာအေဝံမေတုလည်းစသည်ပဲဟောရကာလဒေတာဟောတဲ့ပုဂ္ဂိုလ်နာတုပရိသစတဲ့အရာတွေကိုအခြေခံနေတဲ့အစကောင်းခြင်းပြီးတော့ဏိကုံးချုပ်စကားကိုပြောတဲ့အခါမှာအဆုံးကောင်းခြင်းနဲ့ကျွင်းတဲ့အလယ်ပိုင်းစကားကအလယ်ကောင်းခြင်းဒါနားမလည်ဘူးဆိုတော့မင်္ဂလာတော့ပဲကြည်လိုက်
Eyo meduda ekandamiya Bhagavata Wati and Vedi Zida one Anata Bedika Rame Atagonya Dewa Abigana Radia Bigana Ara Alwan Nida to approve Yada Didiago Piaga Bedu Jambu Bama Hora Low one year them shoe Mendo Tindro Yida and the Dubai Qua which on Bima Hobabu Eyo meduda Tilo Jahabari Ekandamiya Bhagavata Wati and Vedi Zida one Anata Bedika Rame Not about the tea to hand it, Zeno Jama, Payashin, then don't a chain donga. That such a never only be. You go to the gas or a Payas a gamma, dear and bono, this son of the shit. This is what I got the Murian Roda Megaben. Ludiago, Nunja baby, I didn't know Jeha. I saw them a Musula in the Piogo, do it. So was Dana Geta, the Lageta. The Gagata. Anagata, Ludan Bigaya. The Lagata, Kojinia Con. Big can be Kojinia Con, Joshida, Shida Muruna, Being, the Gagata, David Noma, Nebi out there. I remember Eddie the area of Hobby come and do that to lie. Ha, look in a ball, Loma ball. That I don't know board, the Yanapia. Come on, Adinawagata. Mendo Yala de Ya Aloha. A peanut to any no. Panama team lesson, Chigan account. How my sheet, no, this sheet, chill sheet, Jenny, I could do my young shout. Have may start the comabo. I don't do I do it no detail my Jalabi Sudan, Chanda chicken and wine labi. Luda. Wine Luda Bolly. Melo, machine, wine kite out, Kayade. Did I made me by sign that tended I only go, no machine. Look at them, Jango Kayama. Float like ma. Lobido, Doka, Kena, that a sound that. That's when Pelogium is a legabian job. Pardon, Minadiaroma. It did a Cadona, Tabana Mapra, Tabata, Totegis and it did a Mingla Mogamans, Araka, a sound that. The Mingla, those are ship with that. Don't come as so in. And you're not getting a living young mambo. Nothing to their palace, finally. And the one other Balan and Banina is at the one other alley. You Madudanga, a sa no. That's when a saga didn't she like there, a songa Nigon Obide. Alema, Kinsia, Pale. And the eye told them, was no pointy bono. Sarah so much she. They had to go hobbies on a bit of money on the eye, a bit of Shambo, Namaru President Akon, Jonan and she as well, you'll be at it. Peter, President Brigania Akon, I don't do that she is what you'll be at it. Jonah Babio, I don't do a babio, don't cut this sauce around, you'll be at it. Don't go out Sunana, the Murialo, you'll be at it. Loyal Niroda, Tianga Megasura, you'll be at it, Dama do a chimambo. This is a live over the Yoga Messoy, Tana, Tanan, do a theatre go. Tana was shocked and Dylan Birabona, that the other Kuya, a chili Pugara. Hobby, Peter another name has a shit top. Assess another name has a shit at Toma, Pramanudalia, as a county. That's another day as some county, join a le, by another day at Le County. Unaga, Mingadiaro, Nelly, I am beautiful. Do not buy. Peter told them we need the other county. So then we need the other dreamer. Didn't the what better the Achamia. Peter a more jump people on the what better the Achamia, a sack counting how the bar jump it. But do jump you don't did the cover, Binia the Sunday people, not a company that sack on board. With a soma, no do Radia, Kissy, Nigonzagamia, a song on board. The hour Navis and Tada Dura Babe. ကျွင်းတဲ့စကားရပ်တွေဟာဝိနည်းတို့အားသင်တော်ကြောင့်၎င်းနေရပဲမဖောက်ပြန်ပဲမှန်ကန်တဲ့အတွက်၎င်းအကြောင်းပြချက်ဥပမာဥဒရုံနဲ့ရှင်းတဲ့အတွက်ကြောင့်၎င်းအလဲကောင်းတာပေါ့ပြောလိုက်ပြီးဆိုရင်ဥပမာရပါတယ်ကျင့်စရာပါတယ်ဒါအလဲကောင်းတာပေါ့တဲ့ဘုရားလေပါရာဇိကခေါ်မှာပေါ့နော်ယဟန်တစ်ပါးအနေနဲ့လုံးရင်လူထွက်ကိုထွက်ရတဲ့အကျင့်နဲ့ပတ်သက်ပြီးပြောတဲ့ထဲမှာပေါ့တနည်းမထေရလေချမ်းချမ်းဖန်ဖန်တို့က
သူကလက်သမတက်ကိုကောင်းကောင်းတက်တာဟုတ်ရာဇဂျိုမှာသူကနေနေသူစောက်တဲ့အကြောင်းတွေကလေတော်တော်လှတာတဲ့အကြောင်းလေးနဲ့စောက်တယ်သူကမြင်ညက်နဲ့စောက်တဲ့အကြောင်းပေါ့ပြီးတော့ဒီလူကတော်တော်ကျွမ်းကျင်တာလေတိုက်ရင်အတန်ထွက်တယ်သူရဲ့အကြောင်းကအဲ့လိုလေးပြင်တက်တာအကြောင်းအလားဆင်လို့ကိလေသာကင်းတာမှာမဟုတ်တာအဲ့ကြောင့်ဖះကမြင်ညက်ကြောင်းဖြတ်ခိုင်းမဆောက်အောင်နောက်ဆုံးတော့သူတေတာကြောင့်ဆောက်တယ်တေတာဘယ်မှာတော့ယူလဲဆိုတော့မိမိသားမင်းပိုင်တဲ့တေတာတော့ယူတာတေတော့ဝင်ကြီးစီသွားရတော့ဝင်ကြီးတဲ့တွေလှူပါအောင်ရှင်ပြားဒါဘင်းပိုင်တာနန်းတော်ပြည့်စည်ရင်စောက်ဖို့ဘင်းလှူပြီးသားလေဟာမှန်ပါဗျာဘင်းလှူတယ်ဆိုသူလည်းမပြောရဲဘူးလေလှူလိုက်တာတည်းကြတော့ဘင်းကမနန်းတော်နည်းနည်းဟောင်းနေပြီပြင်အောင်တေတော်ကြီးတဲ့ဘယ်လောက်ရှိလဲဆိုအရှင်မင်းကြီးလှူလို့လှူလိုက်ပါပြီဟာငါဘယ်တော့လှူမိတာတော့မသိဘူးဗျာတနည်းမထေရလာပြီးပြောတယ်အဲ့ဒါနဲ့ဒီနေ့မထေရမေးတာပေါ့လေအရှင်ဗျာဘယ်တော့မှမရပြောမိပါလေဗျာအေးပေါ့ပြီးတော့ဘင်းဆိုတော့လဲမေးတတ်တာကိုဗျာပြီးတော့နည်းနည်းသတိပေးပါအောင်အရှင်မင်းကြီးဘင်းဖြစ်ဖို့အတွက်အဘိဓိသုံးလုံးကတော့မှရှိတဲ့တစ်တွေကိုလူခံပါဘင်းပိုင်တာကိုရှင်ဗျာရင်အဲ့လူခံပါဆိုတာစိတ်ကောင်းနေပြောတာမဟုတ်ဘူးတကယ်ကောင်းစားတွေကိုရှင်ဗျာတို့လူခက်တာမဟုတ်ဘူးလေတော့မှာပေါ့အရှင်ဗျာရင်နန်းတော်ထဲမှာသိမ့်တဲ့ပစ္စည်းတွေရှင်ဗျာလာလူခံတာလွန်တာပေါ့အဲ့ဒီပစ္စည်းလူခံမှာတွေရောရှောက်ခက်တာမဟုတ်ဘူးတော့မှာပြောတာအဲ့ဒါနဲ့လေလူတွေကအပြစ်ပြောလာတာပေါ့ဟာဘုန်းကြီးတွေကတော်တော်လောဘကြီးတာကိုဘင်းပိုင်တဲ့ပစ္စည်းကိုမအားမနာရှာမလို့ယူတာပေါ့အဲ့ဒါနဲ့ဘင်းကလေမဖြစ်ဘူးပြသွားရှောက်မှာပြသွားရှောက်တယ်အဲ့ဒါနဲ့အကြောင်းရမေးတာပေါ့ဒီနေ့မထင်မေးတာကိုဟုတ်လားဆိုဟုတ်တယ်အဲ့ဒီအကြောင်းအားလုံးကဒီတန်းတော့ခေါ်တယ်ဒီအကြောင်းရကိုနာပြီးတဲ့အခါမှာဒါမျိုးမလုပ်ရဘူးတတ္တတရားတိုးလာတာကဒီကောအလက်မှာကြတော့သူလုပ်တဲ့အကြောင်းရတယ်ဘုရားကပြောတယ်မင်းကြီးဒီနိုင်ငံမှာဘလောက်ပစ္စည်းကိုခိုးရင်ခိုးမှုတတ်မှတ်တာလေတဲ့မှန်ပါတယ်ဗျာတဲ့ဒီတော့နိုင်ငံမှာတမတ်တန်တဲ့ပစ္စည်းကိုခိုးရင်တမို့တမတ်တန်ခိုးရင်ပိုက်ဆံပဲဖြစ်ပစ္စည်းပဲဖြစ်တမတ်ဆိုရင်ဒီအရေးယူပါတယ်ဟန်နေရောဗန်နေရောပတ်ပါစေရောဖန်နဲ့ဖတ်တတ်ပါတယ်ရက်လက်ရက်တတ်ပါတယ်နှင်းလဲနှင်းထုတ်ပါတယ်ပြီးတော့စောရောတိဘာလို့တိမုံလို့တိတခိုးလို့လည်းဒီတော့ပြောပါတယ်လူမိုက်လို့လည်းပြောပါတယ်အဲ့ဒါနဲ့ဘုရားဥပဒေထုတ်လိုက်တယ်ယဟန်မှန်ရင်တမတ်တန်တဲ့ပစ္စည်းယူရင်ဖန်စေအဲ့ဒါအာနာဇက်ခေါ်တယ်ဟုတ်တယ်လေသာသနာကိုအခြေခံပြီးမောကကိုလောက်တဲ့ပုဂ္ဂိုလ်ရှိရင်အဆင်မပြေဘူးလေဖန်စေဆိုဘုရားအမိန့်ထုတ်တာအပြစ်လဲပေးစေဒါပေမဲ့အပြစ်လုံးမှနော်အပြစ်မလုံးရင်တော့အဲကြောင့်မို့ဘုန်းကြီးတိုင်းကအပြစ်ကင်းတာမဟုတ်ပါဘူးပြောတင်တာတော့ပြောလို့ရပါတယ်အရေးယူတင်တာရေးယူလို့ရပါတယ်ဒါပေမဲ့အရေးယူရတော့တဲ့အပြစ်ရှိဖို့တော့လိုတာပေါ့တွေ့ကြရဖန်လို့တော့မရဘူးဒါဝိနည်းတက်မှာပါတဲ့အကြောင်းအရာကိုပြောပြတာနော်ဒါဖျားဟောတဲ့တရားတွေထဲမှာဆိုရင်တုတ်တန်တဲ့ဝိနည်းတရားပါတယ်ဘယ်သူဆိုပါတယ်ပြီးတော့မှမပါဘူးပြီးတော့မှနတ်ပြည်မှာဟောတာဘုတို့အကြောင်းအရာအေးမသူတဥတရားကိုအကြောင်းပြောဟောတာမဟုတ်ဘူးလေနတ်ပြည်မှာလို့အကြောင်းပြောဟောတဲ့တရားဆိုတော့သူကြတော့အေးမသူဧကတမယမပါဘူးဒါကြောင့်မို့ထေရဝါဒနိုင်ငံတွေမှာပေါ့နော်အဘိဓမ္မာတရားတော်ကိုဖျားဟောလို့မှတ်ဘူးဗျလူတွေထင်ကြီးပါတယ်ဆိုတဲ့သတိနဲ့ကနိုင်ငံတောင်မှာဘိဓမ္မာကိုဖျားဟောမဟုတ်ဘူးတဲ့အဲဆိုတော့ဘသူ့ကိုဟောတယ်ဘယ်နေရာမှာဟောတယ်ဆိုတော့မပါလို့ဘိဓမ္မာထဲမှာလောဘဒေါသမောဟပြောတယ်လေတုတ်တယ်မှာကျတော့အာလောဘဆိုပြောတယ်လေအာလောဘဆိုဘာပြောတာလဲပြန်ကြည့်ကာမလောဘဆိုလောဘပဲဘောဟလောဘဆိုလောဘဒိဋ္ဌလောဘဒိဋ္ဌိအဝိဇ္ဇာလောဘမောဟလေဘယ်ထဲမှာရှိတယ်ဘိဓမ္မာထဲမှာရှိတာပေါ့တုတ်တန်လက်ခံဘိဓမ္မာလက်ခံပါအဲ့သူတို့တုတ်တန်ကြတော့လက်ခံတယ်မလေးကျွမ်းလိုက်တာစာမျက်နှာဘလောက်တုတ်တန်မှာဘယ်နှပုတ်ရှိတယ်အကုန်အလိုကြတာဗျဒီလင့်ကလူတွေပေါ့လေလူရောခုံရောပေါ့အဲ့ဘိဓမ္မာကျွမ်းဖို့ဗမာနိုင်ငံတနိုင်ငံပဲအဘိဓမ္မာကိုဟောတာပြောတာဒါကြောင့်မို့လေဗမာနိုင်ငံသားတွေဒီလင်္ကာသွားတာပဲဒီဥစဉ်ကတောင်မလေးနေဘူးတာဟုတ်
လောင်မနေတာပဲဖြစ်တိတ်ရေးပေးတာပဲစာတတ်တယ်အကုန်သင်ဖို့တာတကယ်တက်ချင်မှလည်းတတ်မှာဒီလိုရေးပေးတာကိုတိတ်ထင်ကြည့်တာနော်ဟုတ်ပြီတရားအလုံးရဲ့ကောင်းခြင်းသုံးပါးနဲ့ပြည့်စုံပုံဘယ်တရားပဲဖြစ်ဖြစ်ပေါ့နော်အစကောင်းတာအလယ်ကောင်းတာအဆုံးကောင်းတာကြည့်အောင်သီလဒါအစပဲဒါနမဟုတ်ဘူးဒါကြောင့်လှူပြီးရုံမှတဲ့ပုံရှိတယ်ဒါပေမဲ့ကိုချင်းတရားကောင်းပြီးရုံမှတာမရှိဘူးထောင်းစားမရှိဘူးကိုချင်းတရားတကယ်ကောင်းဟန်လို့မရမူသားလည်းမပြောဘူးလေဒီကုလည်းမပြောဘူးဒါကြောင့်မို့ဘုရားရဲ့တရားထဲမှာသီလသမာဓိပညာတည်တတ်နေကျင့်ကိုကျင့်မယ်အရာဒါဆိုရှင်မြတ်ဒါနဘာလို့လုပ်တာလဲမှန်တာပေါ့လူကောင်းတွေကမပေးပါနဲ့ပြောလည်းမရဘူးပေးပါပြောလို့လည်းမရဘူးပေးမှာပဲဒါလူရဝင်အောင်ပြောပေးတာပေါ့ဟုတ်စပြီသီလကိုကျင့်ပြီးဆိုတာနဲ့အကောင်စားကျင့်နေအစာကောင်းပြီပေါ့ဒါပေမဲ့သီလမကျင့်သေးသေး၍ကောင်းတယ်လို့ပြောလို့မရသေးဘူးလူကောင်းတယောက်ရဲ့အစာသီလပဲဒါဆိုရင်အလယ်ကဘာလို့သီလကိုကျင့်တဲ့အတွက်ဘဝအလယ်မှာဘာလို့ရမှာမို့လို့လဲကြည့်လိုက်သမထဝိပဿနာမဲ့ဖို့သမထကစိတ်တွေတည်ငြိမ်လာမယ်ဝိပဿနာကအမှန်တွေထိုးထွင်းပြီးသိလာမယ်အဲ့လိုထိုးထွင်းသိတဲ့အတွက်မဲ့ရမယ်ပို့ရမယ်ထားရလို့ဘာထိုးတယ်အောက်မှာနောက်ဆုံးကြည့်လိုက်နိဗ္ဗာန်မအိုရမနာရမသေးရကိုရောက်မှာပေါ့ဒါဆိုနိဗ္ဗာန်လို့ပြောရင်နိဗ္ဗာန်အစာကပြန်ကြည့်လိုက်သီလကလာတာကိုချင်းတရားမကောင်းမှနိဗ္ဗာန်ဘာသွားရမှာတော့ဒါပေမဲ့လူတိုင်းတခိုးကလည်းပဲဩကာသဆိုရင်နိဗ္ဗာန်ပါတာပဲလူမိုက်ကလည်းဩကာသဆိုရင်နိဗ္ဗာန်ပါတာပဲအဝေးကြီးကြည့်လိုက်သီလကိုသို့မဟုတ်ကိုချင်းတရားကိုကောင်းစွာကျင့်သုံးတဲ့ပုဂ္ဂိုလ်မှသာရပိုင်ခွင့်ရှိတယ်ဒါပေမဲ့ကျင့်ရမှာပါတယ်လေသမထဝိပဿနာအဲ့ဒါကြတော့ဘာဝနာလို့ပြောတော့တရားမထိုင်လို့မရနိဗ္ဗာန်လိုချင်သီလနဲ့မလုံတော့ဘူးတဲ့အလေကတရားကျင့်ရမှာရှင်းလေးဒါဆိုနိဗ္ဗာန်ကိုသွားရုံနဲ့ရောက်လာဆိုမရဘူးလှုပ်လို့လည်းမရဘူးကျင့်မရမှာဝယ်လို့လည်းမရဘူးဘလောက်ပဲကိုကျင့်တရားကောင်းကိုကျင့်တရားကောင်းတဲ့ပုဂ္ဂိုလ်တွေကသွားရလမ်းဟာနိဗ္ဗာန်မဟုတ်ဘူးလေမကျင့်ရင်ပြောတာပါလူနဲ့အပြင်မှာပဲဖြစ်မှာပေါ့ဒါတောင်မှသမထမဟုတ်ရင်ပြင်မှာဖြစ်စေအကြောင်းမရှိဘူးအဲကြောင့်ကိုယ်တိုင်ကပေါ့လေဗုဒ္ဓဘာသာလို့စံကြိပြောတဲ့ပုဂ္ဂိုလ်တွေသီလတွေပြည့်စုံနေပြီလားပြီးတော့စိတ်တွေတည်ငြိမ်အောင်ခန္ဓာမှာရှိတဲ့အရာကိုသိအောင်ကြိုးစားနေပြီလားအဲ့ဒီတရားတွေပြည့်စုံမှနိဗ္ဗာန်ကိုရောက်မှာပေါ့စလေဆုံးလေလေက3ထည့်ဆိုရင်နံပါတ်1အထစ်ကိုနင်းပြီးနံပါတ်2သွားမှာပေါ့ရှင်မြတ်ရည်ရောကြော်တက်မယ်လေကတိတိလေးသာကြော်တက်လို့ရတာဘဝတိတိမဟုတ်ဘူးကြော်လို့မရပါနော်ဆင်းနေသွားတာဒါကြောင့်မို့နိဗ္ဗာန်ဆိုတဲ့စကားကနောက်ဆုံးမှပြောရမှာဒါပေမဲ့ဦးဇင်းတော်ကနိဗ္ဗာန်ဆိုတဲ့စကားအရင်ဆုံးပြောလိုက်တာလေအဲ့ဒါလုံးရင်နိဗ္ဗာန်ရတော့မှာပဲထင်တာရောမရပါနိဗ္ဗာန်ရောက်ခြင်းသမထဥပဒနာကျင့်ရတယ်သမထဥပဒနာရဲ့ပြည့်စုံမှုကိုလိုချင်နေဆိုရင်သီလလုံရတယ်ဒါဆိုမလွယ်ပါဘူးလားဟုတ်တယ်လေအိုနာသေးကလှုပ်ဆံမလို့ဖြစ်တာကိုမအိုမနာမသိအောင်ဆိုရင်လုံးဝမှာပေါ့ဘယ်နဲ့ဗျာခမဲစားခြင်းလို့တောင်မှထိုင်လို့တော့မရတာသောအသေးတာဟိုးဗျရှင်မြတ်တို့ကြတော့အဆင်ပြေတယ်ဘယ်ကလာအဆင်ပြေမှာတော့တူတူပဲလုံနေလို့စားနေရတာမလို့ပဲနေကြည့်ပါလားမြတ်မှာပေါ့အိုးအလောက်လောက်ရတာပဲလေဦးဇင်းတို့ရဲ့အလုပ်ကြတော့ပရိယပฏิပံပฏิအိုတာပရိယဆိုတာကစာပေကိုသင်ပေးတာသင်ယူတာလည်းပရိယပဲသင်ပေးတာလည်းပရိယပဲအခုသင်ပေးနေတာလေအဲ့ဒီသင်ထားတာကိုလက်တွေ့ကျင့်သုံးရင်ပฏิပတ်လို့ခေါ်တယ်ရလာတဲ့ result ကိုမှသူကပฏิဝေဒခေါ်တာကိုဗျပရိယသင်ပေးနေတာဒါအလုပ်တစ်ခုပဲပေါ့ဗျရှင်ပြရင်ဒီတော့အလုပ်နဲ့မတူပါလားတူရင်ဟိုကြည့်လေတူရင်ဟိုကြည့်လိုက်တပုံစံနဲ့တော့ကြမလုပ်လို့မရဘူးเนาะဒါကြောင့်မို့အစာသီလအလေကသမထဥပဒနာအဆုံးကနိဗ္ဗာန်ပြီးတော့နောက်ထပ်တစ်ခုအစကောင်းခြင်းသီလသမာဓိသီလရှိအောင်လည်းမလုံတော့ဘူးတဲ့စိတ်ကလည်းတည်ငြိမ်ရမယ်အဲ့ဒါကြည့်တော့အဖြစ်
သီလယူတယ်ဆိုတဲ့စကားနောက်မှာအပျော်ပါမယ်လို့မရဘူးယေရှုရှင်တို့ရဲ့အမလေးသီလယူလိုက်တာပြောတာလေပမာတော့ပြောတာပမာပဲရှိတယ်အဲ့ဒါကြောင့်သီလယူတဲ့အခါမှာသမာဓိဖြစ်စေတဲ့သီလယူပေးရတယ်သမာဓိဖြစ်စေတဲ့သီလတခြားသီလမဟုတ်၈ပါးသီလပေါ့၈ပါးသီလတော့ချုံးတာပဲရှင်ပြရဲ့တည်းနေတဲ့မြအမှန်တယ်နေတဲ့မလုပ်ခိုင်းဘူးနေတဲ့နေပဲတော့ခိုင်းတာမှမဟုတ်တာတစ်ခါလေတော့ခိုင်းတာအဲကြောင့်တစ်ခါလေမှာသမာဓိနဲ့တွဲနေတဲ့သီလယူကြည့်ဘလောက်ပဲချစ်တဲ့သူနဲ့အိမ်တော်ပြုထားသမာဓိရခြင်းဟောတယ်နာမည်အပြတ်မစပြဒါနဲ့မရဘူးခြိုက်ပါတယ်မစားရင်မနေတတ်ပါဘူးဆိုတဲ့ပုံကိုလည်းမစားပဲနေရတယ်ကြည့်ပြီးမကြည့်ပဲမနေတတ်ပါဘူးကြည့်မှရမယ်ဆိုတဲ့ပုံကိုလည်းမကြည့်ပဲနေရတယ်အလှမပြင်မဲမနေတတ်ပါဘူးပြင်မှရမယ်ဆိုတဲ့ပုံကိုလည်းမပြင်မဲနေရတယ်အဲ့ဒါမှသမာဓိစိတ်ကတည်ငြိမ်မှာပေါ့စားစရာရှားတာပင်မတယ်ဒီတိုင်းပဲပျော်စရာရှားတာပင်မတယ်အလှပလောက်ရတာပင်မတယ်ဒါပေမဲ့ပင်မတယ်လို့မထင်ပါဘူးလူတွေကတော့အလှပြင်2 နာရီ 3 နာရီတရားသာထိုင်ခိုင်းကြီး9 မိနစ်ကြာလာပြီထင်တာဩဒုက္ခနော်ဒါဆိုရင်သီလကိုနည်းနည်းမြင့်တင်ပြီးတော့ကျင့်ကြည့်သမာဓိကရှားစရာမလိုပဲနဲ့ရတဲ့သီလမျိုး၅ ပါးသီလကြောင့်သမာဓိကရှားတယ်။ဘာလို့၅ ပါးသီလမှာအာယုံချောင်းတာမပါဘူး။၈ ပါးသီလအာယုံချောင်းတာလေ။ဒါကြောင့်သီလနဲ့သမာဓိကိုကြတာအစကောင်းတယ်တဲ့။ကိုကျင့်ရလည်းကောင်းတယ်ပြီးတော့တည်လည်းတည်ကြည့်တယ်ဆိုတော့ကောင်းပြီဗောဗျ။ဒါနဲ့မရသေးဘူးရှေ့ကိုသွားဝိပဿနာခန္ဓာဉာဏ်ရောတရားကိုလည်းကျင့်ရအောင်ပါ။ဦးဇင်းတော်ကလေအစနဲ့ပြန်လှည့်လာတာများတယ်အလဲကိုမသွားကြဘူး။အစကိုသွားပြီးအလဲသွားခြင်းနဲ့ဒါမှအဆုံးနဲ့ပြီးမှာပေါ့။ခက်တာကအလဲရောက်နေတာအစမှနဲ့လဲနေတာလေတရားကြတော့ပြေးစုံမကျင့်ဘူးကောင်းတာကြတော့အကုန်လုံးကျင့်လို့ရမလားလို့နော်ဒါကြောင့်မို့သီလသမာဓိသူပြောထားတာကအလွန်ဆုံးလူနတ်ပြင်မှာပဲဖြစ်မှာပေါ့တဲ့နိဗ္ဗာန်မရနိုင်ဘူးတဲ့နိဗ္ဗာန်ရောက်ကြောင်းဖြစ်တဲ့ဝိပဿနာကိုကျင့်မှသာနေမဲ့ဖို့နိဗ္ဗာန်ရမှာပေါ့ဒါကြောင့်မို့အဆုံးအကောင်းခြင်းမှာဖို့နဲ့နိဗ္ဗာန်ပေါ်ပြထားတာနိဗ္ဗာန်မြောက်သေးပေမဲ့လို့ပို့ရထားတာလေသောတာပတ္တိပို့ရထားရင်အဆင်ပြေတာဟုတ်အပက်လုံးဝမကြတော့ဘူးလေသက္ကရာမိပို့ရရင်လူဘုံကိုတစ်ခါပဲလာတော့မှာလေအနာဂါမိပို့ရရင်လူနတ်လုံးဝမဖြစ်တော့ဘူးလေအရဟံပို့ရရင်တော့ပြီးပြီလေဗျာနော်အဲ့ဒါကြောင့်ဦးဇင်းတော်သာသနာမှာနောက်ဆုံးအကျင့်ဖြစ်တဲ့နိဗ္ဗာန်ဆိုတဲ့အရာကိုရဖို့အတွက်ကျင့်ပါဒါနနဲ့မလုံလောက်ပါဒါနနဲ့မလုံလောက်ပါဒီထဲမှာဒါနတစ်ခုမှမပါပါဘူးအစအလေအဆုံးကောင်းခြင်းမှာဒါနမပါဘူးဒါဆိုရှင်များဒါနမလုပ်တော့ပါဘူးဒီသီလပဲလုပ်တော့မယ်တရားကိုကျင့်တော့ရတယ်အကျင့်အဲ့လိုဆိုရင်အဲ့လိုနဲ့ဒီငတ်မခံနိုင်သေးတယ်လောမှာနော်ပြီးတော့ဘုရားကိုယ်တော်တိုင်းကောင်းစွာသိတော်မူခြင်းနဲ့ဟုတ်တယ်လေဖះသိမှဟောနိုင်မှာပေါ့ဖះစသိတာကအစကောင်းနေပြီပြီးတော့တရားတော်ရဲ့မှန်ကန်ခြင်းနဲ့ဘုရားဟောတာတရားလုံးဝမှာရှင်ဘာနဲ့တက်တည်ပြမှာမေးစရာပေါ့ပြရတာပေါ့သူ့ရဲ့နီလန်းတိုင်းတာတခြားသွားမလုံးတော့သီလကိုယူသမာဓိကိုထူထောင်မှားနေကြတယ်လို့ပြောမှားနေကြတယ်လို့ပြောသူတို့ဒါနကြောင့်ပြဿနာနည်းနည်းတက်တယ်ဒါနလူတန်ပေးကိုင်းရင်ချမ်းသာတယ်ပြောတော့မင်းတို့လူတယ်လေဘာဖြစ်လို့ချမ်းသာဘာဖြစ်လို့မချမ်းသာသေးတာတော့တဲ့စိတ်ချမ်းသာတာအခုလိုကင်းနှစ်ပစ္စည်းချမ်းသာတာနောက်ဘဝမှာပေါ့ဒီဘဝမှာမသွင်းနေတယ်ဒါပေမဲ့သီလကြတော့မဟုတ်ဘူးဒီဘဝမှာတင်ပဲ confidence level so high ပေါ့လူပြောနေရတယ် confidence level မကောင်းတာလုံးဝမလုပ်ထားတဲ့ပုံကိုကိုပြန်ကြည့်လိုက်သူများယုံတာမယုံတာနောက်ထပ်ကိုယုံတယ်ဒါတရားရဲ့စွန့်ရင်ပဲသူကိုယ်သူယုံကြည်မှာမြင်နာပြီဆိုရင်သမာဓိရဖို့လွယ်သွားတာ哦ဒါကြောင့်ဦးဇင်းတို့ပြောရတာကသီလသမာဓိပြင်ရတော့ဦးဇင်းကောင်းပြောရတယ်နေ့ကဘယ်တော့ရောက်မှလဲကျင့်လိုက်ကျင့်နေသေးသွားတာဘာမှမကျင့်နဲ့ဘာရမှာပဲနိဗ္ဗာန်ရောက်ကုန်ပစ္စည်းမှာမဟုတ်တာကျင့်မှရတဲ့ပစ္စည်းကိုကျောင်းကုန်ပစ္စည်းဆိုရောက်လာကြတယ်ဦးဇင်းချမ်းသာကြပေါ့ပြီးနေတာဟုတ်တယ်နိဗ္ဗာန်ရောက်ကုန်မဟုတ်နော်ပြီးတော့သံဃာတော်ရဲ့ကောင်းစွာကျင့်တရားမှန်တော့သံဃာတွေကောင်းကျင့်တာပေါ့
Daga Sudari ne Patabi. Sanga Rodo, Council Gini Dorano. Point Doramo. A point and I'm a Baula. Tabatali, I'm a Babu. Nanga at time I tell Wimby so in, so be by no Jim Chia. Joe Jinomia. Daddy Neddy. Being areas I'm holding. Ara, man. I do land at the one cover. Peter, aside county, Chana Jane, Naureka, Nuranado, Kine, Cantiono. They are not, they are not a common, Nurana Kine. They are on seven other command, Tina Mida Nunakin. Ne, they are a Shina model, Wizards and Nunakin. They are on Sena model, Dodasura, Machida, Jabara Nunakin. Hore de yago on site sani Odessa Cocosa Odessa say and winner oh I'm saying Manuela who Mabilo Badoma than the young people. Pido Kamesana Ruban that I'm gonna rather put up by iron we show them the your body and the high as I count Jimbo and you're not gimme no Tajambo Java Nava Kora Nama Chimbalara. Majamana and Chino Miaba, who Aria Kitchen about 2 hours, Aria Dava call, 2 hours. They are not Hina. I will never not king on low, Chino Muro Diana come up, Panagama Suru, Rodia on Sinai. I do Vigila, never Yokin to leave, Panadam son and about Canam Ludosama. Oh, I got Diana Kama, they were not on Nava. As a sort of iron side bar, Yoda. On Sunday the child Shido. The Yatema on site tie. Don't know Shido, Devia. Masakado don't know that. Oh, we are a chamber. Now, Namiabuno, Tiama. Samata, Ubana Chandago, sound bit about it. Samata Chandas in a Pimabo, Ubana Chandas in a Navambo. Tasu ye. Now, Namiabu, Tima Yama. Tina Ale. Who pure horny that would not only the Asa. So no you Asama with Tarali. Alonso never came up. Oh, kill that back came late. I know Ja. Oh, as a Jim Bayama Mulu, Davi, Chinna Yalama Jude, a Chinna business account as Sobo. A 2 few shooting that he poke people. She said that did Sura Pota that local Tammy said that Yada not company. The Yago China be so a man Munakama, a count let Majabu a soul, Majado, and was not so that Majadano, a count check. At the counter, a wazer, gowns on Tana, gowns on Tinhamuni. Jaindago Ama, Tabi made, the get again, the Yago China Pogoria, Jana Metuaro, Tadi, a lemonida. A lemon never got a channel mobu, Yanaga. Rudenamia, Udoramia, the Garamia, Nanamia. Janama, Anagane, Gridam, Candida, oh, Lova Mukondi, Moa Mukondibu, and a Jaga Shine of Mabe. No, I have Diago on Sabi, Nava, Nada Diago, Chimba, Lumia de Bo, Chipaleme. Pido Asai County, Nama, Nambodi. Party prison in this way, Hayati, she's in such. Legonaga. Basic body, and Pinande. A song on a Tauga body, also a Tauga Pimara. Tiago, Gina Bogoa. Hiama people, basic Buddha, people to Ramayana, people Pimano. Who? Ah, she made a summer, the mother with Piazza. How the living? Tiago, the Geda Jane. Hiama people. Tomo basic about them, people Sudan town, a soma. Tauga body, Yanda, Pico, Pimano, Yoda. Didema, Jobidano, Dana Lawamba. A star count, a leg on Soma, Danamba. And Dana looked at Chinema, a star count at the Dawish by. A leg on at the Matapa. Jonomura Mohobu, a Kanyaran, the Madia, Pieda. Shimia, Petada, Emakano Yamala. I'll be a can. Kudos in a can. Kudos in a can as you know, Kamisana, even a came her body.
မထင်ပါဘူးဗျာအဲ့ဒါကြောင့်ဒါနကအာမခံချက်အပြည့်မရှိပါဘူးသီလမှသာအာမခံချက်အပြည့်ရှိတာပါအဲ့ဒါဒီကမလှူတော့ပါဘူးဗျာကိုယ်တော်ပါပဲဒီဘဝမှာတင်မဲ့နိဗ္ဗာန်ရောက်အောင်လုံးနေတဲ့ပုဂ္ဂိုလ်ဆိုရင်တော့အကောင်းဆုံးပေါ့ဗျာတကယ်လို့များနောက်ဘဝသာရှိနေမယ်ဆိုရင်တော့ဒီနေ့ခဏကြာဘုန်းကြီးကလူကံပုဂ္ဂိုလ်ဆိုတော့လူနဲ့6ပါမ6ပါဘူးလုံးရင်ရမှာပဲခရကဘာဖြစ်လို့ဒါနအာမပေးခဲ့တာလဲအာမပေးတာမဟုတ်ဘူးတဲ့ဒါမဲ့ဘဝမှာအရေးကြီးဆုံးမဟုတ်ဘာဖြစ်လို့လဲကိုချင်းတရားမကောင်းတဲ့လူတွေပေးနေလို့အဲ့မဲ့လေဟန်တော့ပြီးတော့ဘုရားတပြမတွေ့ဘူးလားဘုရားတပြအကောင်းလို့ဘလို့တော့ပြောလို့ရမှာလေကိုချင်းတရားကောင်းမှသာကောင်းတယ်လို့ပြောလို့ရတာလေဒါကြောင့်ကောင်းတာပဲကောင်းတာပြောလို့ရတာပေါ့ဒါနဆိုတာမသိလဲပေးတာပဲသိလဲပေးတာပဲကိုချင်းတရားကောင်းမှတကယ်ကောင်းနေတာဟုတ်အဲ့ဘုရားကောင်းတာပဲအရင်ပြောမှာပေါ့အဲ့ဆိုရင်ဒါနမကောင်းမဟုတ်ဘူးဟန်ဆောင်ရလို့ဒါဆိုရှင်ဘုရားသီလရောဟန်ဆောင်လို့မရဘူးဒါစမ်းကြည့်လေဟန်ဆောင်ပြီးကျင့်ကြည့်ဘယ်လိုနည်းမှဟန်ဆောင်ကျင့်လို့မရသီလကဟန်ဆောင်လို့မရတာတကယ်ကိုချင်းတရားကောင်းတယ်ဆိုတာဟန်ဆောင်လို့မရပါဘူးပြောမှာပေါ့ရှင်ဘုရားတချို့ဟန်ဆောင်လူကောင်းဆောင်ခဏပဲရတာအရှင်မရအောင်အဲ့ဒါသီလကိုကောင်းတယ်ပြောတာပေါ့ဒါနကတက်တက်လုံးလှူနေမှာပဲလေတခိုးတဲ့ဒါနလောက်တာပဲလေတမန်နဲ့ဒါနတော့မတွေ့ဘူးလားအဲ့ကြောင့်ဒါနကိုအစအလဲအစုံကောင်းတယ်တော့သူမပါအဲဆိုတော့အဖျားကောင်းတာပေါ့ဖြတ်ကကောင်းပါဘူးနော်အဲပါရမီ7ပါးမှာတော့ကျင့်ရမယ့်ကိုကျင့်တရားပေါ့နော်အဲ့ဒါမှာတော့ပါတယ်ဗျာဒါနပါရမီဟုတ်တယ်ပစ္စည်းကိုမှမစွန့်နိုင်တဲ့ပုဂ္ဂိုလ်တရားခန္ဓာပဲစွန့်နိုင်ပါလေခန္ဓာမစွန့်နိုင်တဲ့ပုဂ္ဂိုလ်တရားကနိဗ္ဗာန်ဘယ်လိုရမှာလဲဒါကြောင့်မို့ဒါနပါရမီပစ္စည်းကိုစွန့်တဲ့အခါမှာကိုယ်အတွက်မစွန့်ပါနဲ့သူများအတွက်စွန့်ပါရှင်ပြရဲ့ကိုယ်အတွက်မှမစွန့်လောင်းကိုယ်အတွက်လုပ်ရင်ဒါနပဲဖြစ်မှာပါရမီဖြစ်ဘူးပါရမီမဖြစ်ရင်ဘလောက်ပဲသီလဖြစ်ဖြစ်တဲ့နိဗ္ဗာန်မရဘူးရှင်ပြရဲ့နိဗ္ဗာန်မရနေပါသေးတော့တရားဒုက္ခကိုတစ်လုံးခံပါလားခံနိုင်မရှိပါဘူးကျမ်းမာတော့ကလေယောဂဖြစ်တဲ့ပုဂ္ဂိုလ်ကိုချင်းမစားဘူးကိုမကျမ်းမာမှာယောဂဖြစ်တဲ့ဖြစ်နေကိုချင်းစားတာညီးမယ်အပြစ်ပြောမယ်ခံနိုင်မှမရှိဘူးဒီတိုင်းမှာပဲတဲ့ဒုက္ခဆိုတာမပေါ်လာသေးတဲ့၍ဒုက္ခထင်တော့တဏှာကကြိုက်နေအောင်ပါပဲဒါသမုဒိယပြောတာပေါ့နော်တကယ်ဉာဏ်နဲ့ကြည့်လိုက်တဲ့အခါမှာဒါဒုက္ခပါလားလို့သိပြီဆိုရင်ဒုက္ခကိုဆွန့်လိုက်မယ်ဒုက္ခဆုံးဖို့အတွက်သီလမရှိလို့တော့မရတရားမကျင့်လို့မဖြစ်ဒါကြောင့်သီလလည်းစောင့်တည်တရားလည်းကျင့်အခုတည်းကစတင်နေပြီဘယ်တော့သိမယ်ဆိုသိမှမသိပဲနဲ့သူအာမခန္ဓာနိဗ္ဗာန်အာမခန္ဓာနော်အဲ့ဒါသိကြတဲ့အပယ်မကြကိုကျင့်တရားကောင်းတယ်လို့အပယ်ကြတာထောင်းစားမရှိပါဒါနလုပ်တဲ့လို့အပယ်ကြပါလေဒါနလုပ်ကြတာမဟုတ်ဘူးစွဲမိဆွဲလို့လူတယောက်မေးတယ်လို့ပေါ့အရှင်ဘုရားအကြောင်းလို့တဲ့လူရှင်ကအပယ်ကြလာတော့ကြောင်းဆိုရင်ကြတာပေါ့ကြောင်းဆိုရင်ကြတာလေသူပစ္စည်းဆွဲလို့မရဘူးလေအဲ့ဒါရှင်ဘုရားကုသိုလ်ဆွဲတာရောကုသိုလ်ကဆွဲစရာမဟုတ်တာအာကိုးစရာလေဗျာကျွန်တော်တို့ကုသိုလ်ဆွဲတာမဟုတ်ဘူးသင်္ကန်းလူရင်သင်္ကန်းဆွဲတယ်ရှင်ဘုရားတယောက်လူတဲ့သင်္ကန်းဝတ်လားရှင်ဘုရားတယောက်လူတဲ့ကြောင်းမှနေလားအဲ့ဒါနေရာဆွဲနေတာနေစေခြင်းနဲ့လေမှန်တာပေါ့နေစေခြင်းနဲ့မနေရင်လာပြီးတော့တာမေတ္တာဒေါသမလာဘူးလောဘမှာဒေါသခေါ်တာနေစေခြင်းတာတာမန်ဆိုမေတ္တာထင်တာကိုမဟုတ်ပါဒါကြောင့်မို့လှူထားတဲ့ကုသိုလ်ပဲအောင်ပြုပါတဲ့ပစ္စည်းနဲ့ပုဂ္ဂိုလ်သွားပြီးအောင်မပြုနေအဲ့ဒါဒါနရဲ့အစွမ်းပဲအဲ့လိုမဟုတ်ဘဲနဲ့ပစ္စည်းကိုသွားဆွဲရင်ဒါနပြဿနာတက်မှာသီလကြတယ်လို့မဟုတ်ဘူးကိုကျင့်တဲ့ကိုကျင့်တရားကိုချက်တော့ဆွဲအပယ်မကြသူကစာကနှုတ်တိဟောသီလနှုတ်တိကိုကျင့်တရားဆွဲဘယ်နဲ့တော့ဆွဲမှာခန္ဓာဆွဲတာမှမဟုတ်ဘူးကိုကျင့်တဲ့ကိုကျင့်တရားဆွဲတာအဲ့အပယ်မကြပါနော်ဒါကြောင့်မို့ဒါနလည်းလုပ်သီလလည်းစောင့်တည်တရားလည်းထိုင်ဒါဆိုရင်ပြည့်မဲ့အကျိုးအလုံးကိုတွေ့ပဲသူများရလာမှလိုချင်တာမလုပ်နဲ့ဗျကိုယ်လည်းလုပ်တာသူ
သူများလိုချင်တဲ့ပုံကိုတရားဖြစ်အောင်အခုတော့မဟုတ်ဘူးကိုပဲလိုချင်နေရတယ်သူများကြမ်းပါတယ်ကိုမကြမ်းပါဘူးသူများချမ်းသာကိုမချမ်းသာဘူးသူများဆင်ပြေကိုဆင်မပြေဘူးကိုပဲသူများအားကြနေရတယ်ဒါကြောင့်သူများအားကြစရာဖြစ်တဲ့လူတရားဖြစ်အောင်ကြိုးစားကြပေါ့တရားပြောပေးတာမရနိုင်တာတခုမှမရှိဘူးနော်မလုံးနိုင်တာတော့ရှိမှာပေါ့လေမလုံးနိုင်တော့မရတရားကိုကျင့်လို့မရတဲ့အရာတစ်ခုမှမရှိဘူးနိဗ္ဗာန်ဆိုတဲ့အရာတောင်ရနိုင်သေးတာဟုတ်ဗျလောကီကိစ္စတော့မရကြအကြောင်းမရှိနော်အဲကြောင့်တရားကိုရအောင်ကျင့်ပါသီလသမာဓိပညာသိက္ခာသုံးအောင်ကျင့်တဲ့ပုဂ္ဂိုလ်တရားပါနိဗ္ဗာန်မရကြအကြောင်းနိဗ္ဗာန်မရကြအကြောင်းမရှိယန္တာမဖြစ်စေအကြောင်းမရှိအောက်ဆုံးကသူပြန်လာယန္တာဖြစ်ကိုဖြစ်မှာသာဝကဘောရီနော်ဒါကြောင့်တရားချစ်ခင်သူတို့စီများနေနဲ့မိမိတို့ကအရှင်သန်စဉ်ကာလမှာသီလသမာဓိပညာဆိုတဲ့သိက္ခာသုံးရပ်ကိုချင်းချင်းကိုပွားများအားထုတ်နိုင်ကြပါစေသီလသမာဓိပညာသိက္ခာသုံးရပ်ကိုကျင့်ကြံကြုတ်ကိုပွားများအားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပန်းချမ်းထင်သိမြင်ကတရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြည့်ဖြစ်တဲ့နိဗ္ဗာန်ကိုသင်မြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရံတေတတုဗုဒ္ဓသာသနာစီရံတေတတုဗုဒ္ဓသာသနာစီရံတေတတုသာဓုသာဓုသာဓုကျေးဇူးတင်ပါတယ်ကိုယ်ချမ်းစိတ်ချမ်းသာပါ